ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှူထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့စကားစအရာစီကြီးများရန်ကုန်ကောက်ကွယ်မှာဘာတွေဖြစ်သွားလဲ။သတင်းတို့များပြောပြပါပြီတဲ့နေသိမြင်မှာမင်္ဂလာပါရှင်။အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်။မင်္ဂလာညချမ်းပါ။ကျွန်တော်တို့ဒီနေ့ညပိုင်းလေးကတော့ကျွန်တော်တို့အင်မတန်မှမင်္ဂလာရှိတဲ့ညပါပေါ့နော်။ဘာကြောင့်လဲဆိုတော့ဒီနေ့ရန်ကုန်မှာစော်ထားတဲ့ဟာတွေပြင်းထားတဲ့ဟာတွေလည်းဒါကျွန်တော်တို့ကြားရတဲ့အတိုင်းပဲเนาะဒီနေ့ညနေခင်းမှာရန်ကုန်မှာစော်ပလော်တီးထားတဲ့ဟာကြီးရအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ထိပ်ပိုင်းဆိုင်ရာအကြီးအကဲတွေကိုဟန်တားလိုက်တာပဲအုတ်ကြီးအစင်းနဲ့တောင်ပူွားသလိုပဲเนาะရန်ကုန်မှာဒီနေ့လှုပ်လိုက်တဲ့လှုပ်ကွက်ကအုတ်ကြီးအစင်းကိုနည်းနည်းပူတယ်လို့ပြောချင်တယ်အုတ်ကြီးထက်ကိုပူွားတယ်ရှင်းနဲ့မသွားချင်းရှည်တန်းနဲ့မသွားတဲ့သူတွေဟလာစကားဆိုင်ရဲ့အကြီးပိုင်းကပုံကိုတွေခေါက်ကွင်းတွေမှာအချိန်ကုန်ပြီးတော့မှအချိန်ဖြုံးနေတဲ့အဖွဲတွေဒီနေ့ဘာဖြစ်သွားသလဲဒီနေ့ဘာဖြစ်သွားသလဲရှည်တန်းနဲ့မထွက်ချင်းရခိုင်မြည်လဲမသွားချင်းတနေ့တိုင်းတိုင်းဒေသလည်းမသွားချင်းကချင်ပြည်နယ်လည်းမသွားချင်းတဲ့အဖွဲတွေဒီနေ့ရန်ကုန်မှာဘာဖြစ်သွားလဲခေါက်ကွင်းမှာအဲ့ဒါသတိပဲအဲ့ဒါတည်းပဲသူတို့အချင်းချင်းဒီကိစ္စတွေဆိုတာလေဟိုအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်တော့သူတို့တွေအရန်သွင်းလန့်နေတဲ့အနေအထားတစ်ခုတော့ဒါအသွင်ပြောင်းရောက်နေပြီလို့ဒါကျွန်တော်တို့ကအများကြီးပြောလို့ရတယ်เนาะဒီစကားစပတ်ကသွေးလိချောင်ချတော့တော်တော်ဖြစ်သွားပြီလို့ဒါကျွန်တော်တို့ပြောလို့ရပါတယ်ဒီအနေအထားမင်္ဂလာပါအဲ့တော့ရန်ကုန်မှာဒီနေ့ဖြစ်သွားတဲ့ရန်ကုန်မှာဒီနေ့ဖြစ်သွားတဲ့ဖြစ်စဉ်ကလေအာရန်ကုန်မှာဒီနေ့ဖြစ်သွားတဲ့ဖြစ်စဉ်ကသူတို့ရဲ့အတိုင်းဝိုင်းနေအားလုံးတုံလုံးထောက်ထားသွားအောင်တခါလဲလှုပ်ခတ်သွားတဲ့အနေအထားတစ်ခုတွေကိုဒါဆွဲထုတ်လိုက်တာအဲ့တော့ရန်ကုန်မှာကတော့အုတ်ကြီးတွေကိုလည်းချုပ်ကင်နိုင်အုတ်ကြီးတွေကိုလည်းဒါချုပ်ကင်နိုင်တဲ့အနေအထားတစ်ခုဒါကြောင့်တွေ့ရတဲ့ပြည့်စစ်ကောင်စီနဲ့ပတ်သက်တဲ့ထိပ်ပိုင်းဆိုင်ရာပုံကိုတွေကိုလည်းအသွားအလာတွေကိုသတိပေးလိုက်တဲ့အနေအထားမျိုးပဲလို့ဒါကျွန်တော်တို့ကတော့သုံးသပ်လို့ရပြီအဲ့တော့ရန်ကုန်ဒီအင်မတန်အားကောင်းလာတဲ့မြို့လေးတစ်မြို့ဖြစ်လာပြီနော်မြို့လေးတစ်မြို့ဖြစ်လာပြီနော်အုတ်ကြီးတွေလည်းဒါရှင်းလင်းရေးတွေလည်းဒါတောက်လျှောက်ကိုကင်တွယ်လာနိုင်တဲ့အပြင်အုတ်ကြီးတွေနဲ့ပတ်သက်ပြီးတော့မှသတိပေးတာတွေကိုလည်းတောက်လျှောက်လှုပ်လာနိုင်တဲ့မြို့တစ်မြို့လို့လည်းဒါကျွန်တော်တို့ပြောလို့ရတယ်အုတ်ကြီးတွေရန်ကုန်မှာရှိနေတဲ့အုတ်ကြီးတွေအကောလုံးနှုတ်ထွက်ပါအကောလုံးနှုတ်ထွက်ပါရန်ကုန်မှာရှိနေတဲ့အုတ်ကြီးတွေအကောလုံးနှုတ်ထွက်ပါပဲခူးတိုင်းမှာရှိနေတဲ့နှုတ်အုတ်ကြီးတွေလည်းအကောလုံးနှုတ်ထွက်ဖို့အတွက်လိုအပ်ပါတယ်နော်မနှုတ်ထွက်ဘူးဟေးဆိုလို့ရှိရင်တော့ခြေလန်းတွေကတောက်လျှောက်တောက်လျှောက်တောက်လျှောက်အရေးလိုလိုက်နေမှာပဲအခုဒီနေ့တော့မှခေါက်သွားရိုက်တဲ့အဖွဲတွေခေါက်တီးတော့မရိုက်လိုက်ရအောင်မလားခေါက်တီးတော့မရိုက်လိုက်ရအောင်ဖောင်းတိုင်းခွန်းဆိုတာ ਨੇ ဟာဒီနေ့ရန်ကုန်မှာခေါက်ရိုက်မဲ့အဖွဲတွေစကားစားရဲ့ထိပ်ပိုင်းခေါင်းဆောင်နေဟလားခေါက်တော့မရိုက်လိုက်ရအောင်ထင်တယ်เนาะခေါက်တော့မရိုက်လိုက်ရအောင်ထင်တယ်เนาะဖောင်းတိုင်းခွန်းဆိုကြွေးကြရတယ်အာအဆင့်တွေကမြင်လာပြီเนาะအဆင့်မြင်တဲ့ဒါကျွန်တော်တို့ဒီစစ်စင်ရေးအသွင်အပြင်ညောက်ရှိလို့လာပါပြီမြို့ပြမှာလဲစုံမထားနိုင်တဲ့အနေအထားမျိုးလေးတွေဒါရောက်ရှိလို့လာပါအဲ့တော့ကျွန်တော်တို့တွေအားလုံးမြို့ပြကိုလည်းအများကြီးဝိုင်းကူပေးဖို့အတွက်လိုအပ်ပါတယ်နော်ရန်ကုန်မြို့ပြအတွက်ကိုအများကြီးဝိုင်းကူပေးဖို့အတွက်လိုအပ်သလိုရန်ကုန်မြို့ပြအတွက်ကိုလည်းအများကြီးဖိပေးဖို့အတွက်လိုအပ်ပါတယ်ကဲမိဘညီကိုမောင်တို့မတို့ရေကဲဒီညဘယ်သတင်းလေးနဲ့စလိုက်ကြမလဲကကင်းပြည်နယ်မှာလဲကျွန်တော်သဘောကျသွားပြီဗျာကရင်ပြည်နယ်မှာလဲကျွန်တော်အခုကြည့်လိုက်တဲ့အခါမှာတောမီလောင်တော့တောကြောင်တွေကလက်ကမောက်ခတ်တယ်လို့တဲ့စစ်ပစ်နေတာတခိုးတောင်းညက်လို့ထိမ့်သိနေရတာတော့ဘူတာဘောပါတယ်ဟာကရင်ပြည်နယ်မှာလဲဘူတာဘောကပေါ်တင်ကိုလမ်းမုံထွက်နေတာ
跟别人亲戚的地域外啦，跟别人嘛那不打包路啊啊，两包里把的包点穿了，比如嘛，哎呀我技术变了，你他的裤子要哪边哈？阿拉说的是没办法，你跟毛妈咪啊，你妈那爷爷喜欢的穿的潮个，在那路多来一米的屁股没有，就是嘞，多来一米的屁股没有，大家那边变嘛。小米粮路多叫你来看猫看的路视频里头嘞，哎呦，他苦到年路天天压着看着，不打不吧是不嘛？苦天天别来的，过的大家那进来的看嘛，不打不路啊嘞。内米苏木木阿高呢，内米阿谁阿白牛多要不嘛？进来的，大家那路你们当阿高呢路边大家那路表路压吧，起码你米万尼个毛嘛呀？他不打不路啊，内米苏木木不打不路，内米苏木木啊着写呗。你妈记吧，喏，两毛五穿拉家皮喏 ，OK 的喏，两毛五穿拉家皮，你家有皮拉家皮，喏，哦，六万没六万没，两的阿龙我阿古龙有皮皮啦，哎，没得搞嘛的六喏，古龙阿龙有嘞，来皮了嘛 ，CC 皮啦的，然后 GJ 皮啦的，六皮啦的，就那路阿拉的，哎，没得嘛，哦 ，PC 钱的，那都古，苗里没有嘞，面上压在钱那边。苗里没有嘞，面上压在钱那边；苗里没有嘞，面上凹来在钱边，晓得没啦？他说西北白嘛，苗里没有嘛，高龙啊，哪比了嘛？多来一段，多来一段，人家三路压的你还没有，但人家龙哥天九路压的你还没有嘞，啊，老弟，俺家就楼下的是的，啥个扫把你呀嘛，鼻子也没着，喏，把你呀嘛鼻子也没着。喏。阿拉没有，阿罗，阿古说了先，跟别人嘞，家下嘞，他人家阿龙阿嘞，叫那路地铁么干，阿呀，前嘞他人家家接嘛嘞，然后阿呀前嘞他人家家接嘛嘞，然后是比如，今天满了那谁嘞那样嘛 ，AC 干嘞哭出来嘞，阿咱们谁搞的谁亏那搞，人家上地看呀比对嘞嘞边，给，对嘞嘞。AC 干嘞，火车拉嘞，是亏那个，人家上帝看亚路，对比的米吧，你个毛毛路伊，在那路里，阿丹那对比吧嘞，奥吉米，你妈那个阿奶奶爷爷嘛，几年嘞，奥吉米，在那路阿对比嘞，可别路 DJ 嘛，对嘛，当乌呀 ，DJ 嘛，对多路线，爸妈当嘛好不，爸比路来说来看家咯。可别路里个，欧那么细，啊地地那么细边呢，欧几里站路不了嘛，啊苦钱看妈妈，可别路啊地里说，啊什么标，可别路欧几里地钱看妈妈地里说，楼啊么当，欧几么楼价嘛呢，喏，可别路地里压的天天站那个，叫那路啊忘记你啊啦，来文片来里看呀，比地里多呢，手表打不了嘛，地里多呢，啊老干的。身边那边来边了咯，比如露露啊，看见那个身边那边等等那来边的看样那边是哪个？奥吉面啊，看见了的，没听明白没比完呢？比如露露啊，看见那个身边那边等等那来边的，等等那来边的看，这哪路表边你的？这哪路的？喏，这哪路表边你的？压力阿龙阿妈的压力别的。喏，阿曼的压力撇的，哎咯，奥吉的，看面罗里的，比如露露啊，看面罗个身边那边的，等等的来撇的，叫那路表皮的，你妈那个嘛，比如露露哎么会不？哪个也么搞了，比如露露哎么会不？哪个也么搞了，比如露露哎么养啥的去？来阿米的个养啥的去？昔年嘞，来做的毕业的个，高龙到来一段出不来的去。第六去几秒嘛？第六去他去个多，哪个也叫看那罗第六秒讲话嘞？去你不？二六秒去去干嘛？奥几多么老呢？巴比伦来的啦，阿曼的养活比杜鲁鲁跑你的去。阿加曼是讲是个比杜鲁鲁个阿米干的酸肉你的去。他们都欧几的摇比罗嘛，那看下哪股啊？咱说啊，等那个我们表姐咯，他们都啥个啥的欧几的股，
ตอนนั้นเนี่ยสิ่งที่ไหลไปไหลไปด่าเทนเอามาเทนเอามาเต็มเช่นไหลไปด่าเปลี่ยนเลยน้องก็เนี่ยสิ่งเนี่ยแบบเขมรู้ไหลไปได้แค่แต่เราตัดที่ดีสิจ้าร่าล่ะอันลูกเขี้ยวยาวนี่ละวะเขมรู้อันลูกเขี้ยวยาวนี่ละเพื่อจะตรวจจับวิมานเนี่ยเขมรู้เอาจีเรมาเล่าจานเนี่ยนั่งทัวร์ปะเป็นเมียมาไหนเงี้ยเสียไป เนี่ยมาไหนเงี้ยตะเช้าเราเต็มมีตัวบีสุดละเขมรู้นั่นเลยล่ะเนี่ยมาไหนเงี้ยตะเช้าเราเต็มมีตัวบีตีละเนี่ยมาไหนเงี้ยตะเช้าเราเต็มมีตัวบีเนี่ยมาไหนเงี้ยตะเช้าเราเต็มมีตัวบีเต้เต้เจ้าซีซีตอนไหนเนี่ยอ่ะลูกเอาหนีละ ท่านนี้นายใจเลยอโกโลเอาเอาไปที่อาซาอโกโลกินยี่ปีเนี่ยแต่ตอนแม่มุ่งปีเนี่ยหัวแบบอโปเดาเจ้าเชียงปีเนี่ยตอนวันยาวไปอโกโลหัวแบบกระชิมปีเนี่ยแต่เช้าเราว่าเต็มมีตัวไปแต่ว่าบ้าละประตูบ้านเบี้ยวคือไม่ใช่บุเราสองเสียสี่เด็กกี่สาเด็กกูอโกงเนี่ยพอตัวได้แค่ เส้นบีเล็บบีอาการเนี่ยพอตัวได้แค่ประตูบ้านเราเวทตาตาลูมีอะไรแค่ไหนเงินนอนด้วยอามาดิอาโกพอทุกเด็กแค่เอาจีเรียมยาอัตตาดีอาจารย์ป้อนนี่จ้าเอาจีเราเส้นบีอะไรมาบุเอาจีเจ้าเส้นบีเนี่ย สักกาสายเทปไปอากาศที่จีนเราที่นี่ตัวเช่นน่ะตัวเปล่าล่ะสักกาสายเทปไปเขาต้องนี่ก็จะเชื่อเรื่องการอะไรแค่ก็ยูไม่ใช่ละพี่ดูดูว่าเราสองเสียสี่เลยกี่สาวกูเส้นบีเล็บบีเนี่ยที่เนี่ยที่เอาจิ้วเชื่อไหมสูยังเชื่อไรละที่เอาจิ้วกันไหมสูยังกันอะไรแค่แม่เราไล่จีนเลยพี่เดาเช่าเนี่ยเราเดาส่งมาเอาจีนเส้นเส้นนั่นเดียวไล่จีบเราการด้วยเนี่ยพี่ไม่เอาเลยอาม่ามาคัมเบียนายุ่งเนาะไม่เอาเลยอาม่ามาคัมเบียนายุ่ง โซ่เองอาม่ามาแคมเปญหนึ่งอาณาชิมีด้าซูบ้ามาอาม่ามาแคมเปญหนึ่งอาณาชิมีด้าซูจะสู้กันตุรกีได้ตุรกีได้เอ็มบายาเนเปียตุเดลิเบจันนอร่าอันนี้เงี้ยเบจันนอร่าแล้วจะสู้สาวเบจันนอร่าเอรีแล้วจะสู้สาวเราเบจันนอร่าดีอาณาชิมยังเลี้ยงกูขมิ้นเราเอาดีตัวมาบูบ้ามาเนี่ยตัวมาบูบ้ามาเนี่ย อาณาเชนสวัตุรุ่นเลตสุสาลาเวจันนอร์เนี่ยวิมาชินีเรศอาณาเชนีโอ้นั่นแหละมุอันนี้ไงเป็นปีทาร์เอตุมีมิวตุยาร์นั่นแหละมุอันนี้ไงปีทาร์เอตุมีมิวตุยาร์เดี๋ยวดูดีอพยพเลยก็ลงไปเช่าเตาปีอาเมทเฮมามีอายปาร์เนาะเช่าเตาปีอาเมทเฮมามีอายปาร์ ขมิ้นเราโก้เชนี่เด็กเขมิ้นเราโก้ไก่นี่เด็กเขมิ้นเราโก้เจนี่เด็กเขมิ้นเราโก้ส่วนนี่เด็กเขมิ้นเราโก้ปอดเต็งเจนี่ละอันนี้สวยเท่านี้นะจันนรุ่นว่าอะไรทีนี้ดีเช่นที่ดีไหนงั้นดาวงงงเปลี่ยวเลยขามาประตูตู้เดียวมาไข่หนามาหอบุไหนงั้นตาเดียวนี่เนี่ยเป่าเงี้ยไหมแล้วก็รอไหมบ่วิจันนรุ่นมาดาวงงชีตัวละ มันยังต้องการยิ่งมาเรื่อยๆตีด้วยเลยเจสินุตีด้วยเลยเนาะเสียวิ่งยิ่งเรื่อยๆตีด้วยเลยกูมีสิ่งเชื่อมาไว้สุดหรอตีด้วยเลยลุงเอรีตัวจันนรุ่นเรื่องอารมณ์ตาวันจีบยามะปีนี้เชนิโก้ตับเชียบีโรมาอะคุมาขมิ้นรุ่นเรื่องอารมณ์ยันนับพงมีมีนารอตันลูบุโรมาเส้นสาวันเนลูท่าจันนรุ่นเบี้ยวเช่นเนาะเอ้ารู้ขมิ้นรุ่นอาจจะไม่สิ่งกังสีดีบ้าง อาทิตย์นี้ตีนี้ยาวไปเนาะ
เอ็นซีการเนี่ยโค้ดว่าอะไรจะไม่สิ่งของสิ่งคุยเนี่ยแล้วงาสองดีขนาดลูกเตยบีทีนี้มันละนั่นเส้นเนี่ยนี่มันนั่นเช่นไรก็เฉยมาช่วงงานมิวเนี่ยจะไม่สิ่งใดดูได้จากตัวเนี่ยพิสูจน์ได้ดูโรเอ็นซีการเนี่ยตัวทว่าละอะไรทว่าละเนี่ยคำว่าตระหนี่ยานเนี่ยตัวเจ้าเสียสิ่งของช่วงอันนี้มาจุดเด่นสองสามเปียกกระจายกระจายคำว่าน่าอู้ลงไปจะมีเตยน่าอู้ลงไปจะมีเตย เอเกฟอร์ตี้เซเว่นตันนั่นตันนั่นกาวัยตันนั่นตันนั่นดูแล้วพี่บอกตัวเราเนี่ยอาจารย์พี่สิเดตินเสียยามีเกเรลูกจูบอยู่ตัวนั้นยี่ตัวพ่อแก่หนีพี่ออกมาเดี๋ยววันจันทร์จะทบกันทาวาเลยขมยาแกขมยาลูกกูขมยาลูกเบ็ดตัวเลยเบ็ดลานเลยสัวกูตันนี่ยานี่บีกูตันนี่เอาจีเร่เบ็ดตัวมาเลยตันนี่สักกาสักสิจังเบ็ดลานตัวมาเลย เป็นกูกลัวมาเลยเป็นยังกูอุ้ยดูมาเลยอากงลงไล่นี่เด็กแกอากงลงมาสั่งนี่เด็กแกจะน้องพี่บีดาไปบีดูลูรูบีดูลูรูยังเล่นเทมาชินี่เด็กฟงตะลงกูเล่นน่ะพี่ตัวเป็นเจ้าเล่นลูกยายบีดูลูรูได้เล่นน่ะมาไกลไหนได้บีดูลูรูได้ที่นี่อันนี้สามีเรามาตั้งบุษชีเล่นเทมาชินี่เด็กฟงกูเล่นน่ะตัวเป็นเจ้าละ เล่นเทมาชีเดฟงดีเล่นเนี่ยเพื่อตัวเลยเนาะเล่นเทมาชีนี่เดฟงตลอดตามบุษชีสว่าอตุงชะเล่นเทมาชีนี่เดที่ฟงดีเล่นเนี่ยเพื่อเอาอตุงชะอากูจะรู้ด้วยมั้งล่ะแต่ในตะขาเดปีไรล่ะตะขาเดสองมีรอบตะขาเดเชนดูไรล่ะโคโค่กงตะขาเดอัตบาตีวอลเป็นตั้งแต่ดาวยาดีเลยอะไรจะเอาปีดูดูมั้ง เล่นเทม่าไก่นาเนี่ยฟงกูเล่นเนี่ยตัวเองเปล่ามาเนาะเล่นเนี่ยตัวเองเปล่ามาปีดูกากวยเต็งจะพูดได้กูเต็มปูวะปีดูได้เปล่าเว้ยมาเส้นอาจารย์มาคุยชาปีดูได้กูลงเปล่าเว้ยมาก็ยังเล่นเทม่าชินี่เดฟงตลอดอาเปี๋ยเนี่ยเอาส่งดาวส่งเปล่าเว้ยมาเล่นเนี่ยมาไก่ไม่ได้บุฟงไก่ไหนเนี่ย ฟงกูตามมูชีสว่าจะนั่งรถตอนไหนด้วยอตงชามที่ฟงกูจะนั่งรถตอนไหนด้วยอาจจะชีสว่าตามมูชาบีดออกมาบีดูกากวยเต็งจะพูดเลยยังกูมาสู้ยูจีชิเม่ยังกูมายังกูอามิชิเม่พูดสิ่งลิงอาพูดสิ่งเดตันเองไปบูจามมันต์ลีเล่ทุนนี้ก็มาตันเองไปบูจามเนบีดออกมาชินี่เล่ดูเล่ทุนนี้ก็มาตันเองไปบูจามกูยังเล่เทมาชีเล่ฟงเน รู้ได้เนียได้อากงเป่าลงยาเลยปะเป่าส่งเป่าลงยาเลยเอรีอายากูที่ที่ยาวๆในจันทร์รุ่งเรืองอาลงกับสู้เป่าบรมอากงเทพพบุตรลูกเอ็ดเลยแล้วเนี่ยในใจเด็ดว่าแล้วเนี่ยกูอยากเล่าเทมาชินีเลยดีฟงลีก้าอันยาจีอับยาวเลยอันยาจีพิจตัวสินะอาจารย์เล่าเทมากายนั้นฟงกับพารามเลยที่ที่มีเนี่ยจันทร์รุ่งเรืองกายด้วยนายบุอายีจีบาร์เลยอากูที่มาจีเลย แต่ยังไปได้เลยนะนักการ์ดคาร์เรนโชว์ว่าได้ไหมตอนนั้นตลาดดองยาไหลดีเลยนั่นแหละแกปะเข้ากูว่าเซิงคอไล่เดะปะเข้ากูใจตัวบีปะเข้ากูว่าเซิงคอไล่บีเนาะพาเซิงคอไล่เลยสิหรอปะเข้ากูว่ากามาเป่าหน้า ดีกามาเป่าแล้วมาปะเข้ากูมาชินี่เด็กกามาเป่าแล้วกูเสียเฉยเฉยเนี่ยเฉยเนี่ยนี่ทราบอยู่หรอมาไปไล่บีแกปะเข้ากูแล้วบีเนาะปะเข้ากูอ่ะกามาเป่าแล้วไปงูเสียเฉยเฉยเนี่ยเฉยเนี่ยมาทราบอยู่เพียงตันตัวละกูไม่บิดหรอวะปะเข้ากูปากกาปากกาตามยังเจ้าเท่าไรบีแก ปะเข้ากูได้เฮ้ยอะไรปะเข้ากูเว้ยแกพ่อมาดิสักกะซาบะโรตารีมาเจ้าอินตัวกะมาเนาะกะมาบ้าโอเคกะมาปะเข้ากูกะมาเป่าหลังสายกูสี่เอชีอันนี้ยะเช่นนี้อันนี้สามพี่เรามาพิจารณาตอนละกันแล้วว่ามาพิจารณาเฮ้ยตาเว้ยแล้วนี่อะไรไปแล้วเชียงไปเราปูลาวเอาไหมปะเข้ากูปะกะปะกะตามยังเจ้าทบยันไรบ้าบี แกพ่อมาดิมาเจ้าอินตัวเนาะ
အချမ်းမဲ့စစ်ကောင်စီတွေဘက်ကအဲ့လွိုက်ကော်မျိုးမှာအဲ့မဟာတချံပွဲအားတဲ့ရိုးရအတိုင်းကျင်းပမယ်တဲ့ကဲစမ်းကြည့်လိုက်လေအချမ်းမဲ့စစ်ကောင်စီတွေဘက်ကအခုစိန်ခေါ်ထားတယ်နော်လွိုက်ကော်မှာတဲ့လွိုက်ကော်မျိုးမှာတဲ့မဟာတချံပွဲရိုးရအတိုင်းကျင်းပမယ်တဲ့ဟာလွိုက်ကော်မျိုးမှာတဲ့မဟာတချံပွဲရိုးရအတိုင်းကျင်းပမယ်တဲ့လွိုက်ကော်မျိုးမှာကဲလိုက်ကော်မျိုးမှာမဟာတချံပွဲရိုးရအတိုင်းပွဲကျင်းပနိုင်မလားမနိုင်မလားဆိုတာလာမယ်လေနော်အဲ့ဒါတစ်ချက်ကဲနောက်ထပ်အုတ်ကြီးတယောက်တည်သွားပြန်ပြီဗျာအဲ့ဒါကဘယ်ကအုတ်ကြီးလဲဆိုလို့ရှိရွှေဘိုကပါခမညာရွှေဘိုမျိုးကတနက်အတုကင်ထားပြီးဖြဲချောက်တက်တဲ့အုတ်ကြီးကျွဲမှအခုတော့အာချောင်လို့တည်သွားပါပြီ။ရွှေဘူမျိုးကတနတ်တောင်မှအစ်စ်မကင်နိုင်ဘူး။တနတ်တောင်မှအတုပါ။အတုကင်ပြီးတော့မှဖြဲချောက်တဲ့အုတ်ကြီးကျွဲမှအခုအာချောင်လို့တည်သွားပါပြီ။ရွှေဘူမျိုးမှာစစ်မှုထမ်းရေးဝါဒတွေဖြန့်နေ၊လက်ကမ်းစာဆောင်တွေကြော်ညာတယ်၊စစ်မှုထမ်းရမယ်လူငယ်စင်ပြုစုနေတဲ့အုတ်ချုပ်ရေးမှူးနန်းရွယ်ဥခကျွဲမပစ်တက်ခံရပြီးတော့မှသေသွားပါပြီအဲ့တော့သူ့ရဲ့တနတ်ကိုစစ်ကြည့်လိုက်တဲ့ခါကျတော့တနတ်ကအစ်စ်မဟုတ်ဘူးအရှက်ကွဲတနတ်ကအတုကြီးတနတ်ကအတုကြီးအဲ့တော့ပြစ်ကတ်ခံရပြီးသေသွားပါပြီတဲ့တနတ်အတုနဲ့စမှုတန်းစင်ခေါ်ရေးစာရွက်စာရမ်းများတင်ဆက်ရမိကြောင်းသိရပါတယ်တဲ့အဲ့တော့ကျွန်တော်ဒီနေရာမှာအေးအေးတစ်ချက်ကျွန်တော်ထည့်ချင်တယ်เออๆอ่ะสากาสะอาจารย์ก้องๆนี่ตูว่าสากาสะสาทุบเลยตูอ่ะกูไม่ใส่กูสากาสะบาสาเว้ยทุบๆบะโลเว้ยทุบๆเออๆอ่ะลุ้ยเสียชีอ่ะตูอ่ะลุ้ยตัวละตะเกยต่ายตะเกยยะละตะเกยเป้งตะเกยยะละสรเออๆอ่ะตีดิเออๆอ่ะจ้อนัดดิญีโกมอนมะเมียอะไรนี่ตริถาเออกะยินีโกเด้เซ็งขอได้ตบอบอไลก่อเยดะหอดเด้กะยินีโกเด้เซ็งขอล่ะกะยินีมาตูอ่ะရိုးရတိုင်းလုံမယ်တွေပါလာလို့တာကီနီယူဒဲစိန်ခေါ်တာပဲနော်ပြီးတော့ကျွန်တော်တို့ကချင်ပြည်နယ်မှာအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့အမြောက်တက်ရင်3ခွန်3ညကို KIA တို့ကတိမ့်ပိုက်ထားပြီးသွားပြီအဲ့တော့ရင်ခုန်နေဘယ်လောက်တောင်များလိုက်မလဲမသိဘူးဘယ်လောက်တောင်အချီကြီးရားလိုက်မလဲမသိဘူးအဲ့ဒီတစ်ချက်ကိုကျွန်တော်တို့တွေကတနေ့ကုန်လုံးရင်ခုန်နေတယ်နော်အများကြီးတော့ဖြစ်မှာပဲအဲ့တော့ဘယ်နေ့အဲ့ဒါကိုတရားဝင်ကြီးညာမလဲတော့ကျွန်တော်တို့မသိဘူးဒါပေမဲ့သေချာတာကတော့အမြောက်တက်ရင်ဆိုတော့လက်နဲ့ခင်ရန်နေတော်တော်များများတော့တင်းဆဲရမိမှာဖြစ်ပါတယ်လို့ဒါကျွန်တော်တို့ပြောပြခြင်းတယ်အဲ့ဒါက KIA ရလဲနော်မနေ့ကပဲဒီအမြောက်တက်ရင်3ခွန်3ညကိုတိမ့်ပလိုက်ပြီပွဲကြီးပွဲကောင်းပဲရဲရှဲရှဲရှဲဒီကြစဉ်းစားကြည့်တိမ့်လိုက်တဲ့အရာတွေကတော့အားလုံးကရှယ်ပွဲလေးတွေပဲကောင်းပါကောင်းဒီနေ့တနေ့လုံးအကြမ်းမဲ့စစ်ကောင်စီအတိုင်းဝိုင်းဘက်ကလူတွေဘာကိစ္စနဲ့အလုရှုံနေရလို့ထင်တယ်လဲ TikTok ထဲမှာရှိနေတဲ့စကားဆာအတိုင်းဝိုင်းတွေ Facebook ထဲမှာရှိနေတဲ့စကားဆာအတိုင်းဝိုင်းတွေဒီနေ့ဘာကိစ္စနဲ့သူတို့ရှုံနေလဲဆိုလို့ရှိရဲ့ကျော်ဆိုးဦးလွတ်တယ်မလွတ်ဘူးလွတ်တယ်မလွတ်ဘူးလွတ်တယ်မလွတ်ဘူးနဲ့တို့ယူတော့မလို့တောင်ဖြစ်သွားတယ်နော်ကျော်ဆိုးဦးလွတ်တယ်မလွတ်ဘူးလွတ်တယ်မလွတ်ဘူးလွတ်တယ်မလွတ်ဘူးဆိုတော့ကိစ္စနဲ့တို့ယူမတက်ဖြစ်နေကြတယ်ဒါပေမဲ့ကျော်ဆိုးဦးကိစ္စကိုဒီမိုဘတ်တော်သားတွေအုံအောင်လည်းထည့်လာဆိုတယောက်မှမတည့်ဘူးဒီမိုဘတ်တော်သားတွေတယောက်မှမတည့်ဘူးတော်လိုင်းဘတ်တော်သားတွေကျော်ဆိုးကိစ္စကိုအုံအောင်ထဲမှာတယောက်မှမတည့်ဘူးဒါပေမဲ့တက်ပြတ်နေတဲ့အဖြစ်တရားမြင်လို့တော့မကောင်းနော်TikTok ထဲမှာလည်းကြော်ဆိုးဦး Facebook ထဲမှာလည်းကြော်ဆိုးဦးအမ်တို့ကအဲ့ဒါလေးနဲ့ဘာဖြစ်နေတာလားဘောမရက်ွက်မှာကြော်ဆိုးဦးလွတ်တယ်မလွတ်ဘူးလွတ်တယ်မလွတ်ဘူးနဲ့တို့တွေကဟိုတိုင်ပတ်နေကြတာပေါ့နော်အဲ့တော့ဟိုကောင်ကတော့ထောင်ဝင်နံပါတ်ရလို့အင်ကြီးအယောင်နေတော်မှပြောင်းနေတော့ပြီတို့ဒါကျွန်တော်တို့ပြောချင်တယ်အကြော်ဆိုးဦးကကြော်ဆိုးဦးကအဲသူပြောလိုက်တဲ့ကိစ္စကအထက်ကလူကြီးတွေနာဝါတာပေါ့နော်သူတို့အထက်ကလူကြီးတွေနာသွားတယ်သူကိုယ်တိုင်ကလည်းကချင်းပြည်နယ်မှာရှိနေတဲ့ဒီပုံကူတယောက်တည်းပ
ပစံ၃သိန်းထုတ်ပေးပြီးတော့မှစာရေးကိရိယာတွေပါထောက်ပံ့တာတွေပါသူကိုယ်ကအကုန်လုံးရေးထားတော့အပေါ်မှာ तू ကအထက်ကလူကြီးတွေကိုစော်ကားသလိုဖြစ်သွားတာပေါ့စော်ကားသလိုဖြစ်သွားတာတကယ်တော့စော်ကားတာတော့မဟုတ်ပါဘူး तू ကအမှန်တရားကိုပြောပြတာတွေ့လားမင်းတို့အမှန်တရားပြလို့မရဘူးတွေ့လားအမှန်တရားပြလို့မရဘူးမင်းတို့အမှန်တရားပြပြီဆိုတာနဲ့မင်းတို့အမှန်တရားထွက်လာတဲ့အရာကိုအကြမ်းစစ်ကောင်စီကမင်းတို့အမှန်တရားပြောတဲ့နေ့အဲ့ဒီအမှန်တရားပြောတဲ့နေ့ကိုနှုတ်သီးဖျက်ရိုက်တာပဲအဲ့လေငါတို့ကမင်းတို့ပြောတာလဲစိတ်ဝင်စားလို့ပြောနေရမဟုတ်လေမင်းတို့ရက်ွက်တရားကြော်စိုးနဲ့တိုင်ဒစ်လဲ့နေရလို့ငါတို့ပြောတာလေပြောရမလားငါတို့ကမင်းတို့ကြော်စိုးကိုစိတ်ဝင်စားတယ်မဝင်စားဘူးဆိုတာပြောတာဘာသူမှမရှိဘူးလို့စိတ်မဝင်စားဘူးလို့ဒါပေမဲ့မင်းတို့ဘောမတွေစစ်ခွေးတွေရက်ွက်ကကြော်စိုးနဲ့တိုင်မပတ်ဘူးလားတနေ့ကအလုံးမရှုပ်ဘူးလားဟမ်ကြော်စိုးနဲ့တိုင်မပတ်ဘူးလားအလုံးမရှုပ်ဘူးလားလို့ဆောက်ချက်တွေကလည်းကွဲတယ်နော်ကွဲပြီးကွဲကွဲပြီးကွဲကွဲပြီးကွဲတော့ပေါ့လားငါတို့ဒီမိုဘတ်တော်သားတွေကြုံဆုံးစိတ်ဝင်စားဘူးဘာဖြစ်လို့လဲတလားအဲ့ကောင်ထိုင်းနိုင်ငံရဲ့ဥပဒေရရအောင်မသိပဲနဲ့ဇွတ်ရှိတန်းလောက်တဲ့ကွာဒီကောင်အဆင်ကဘာအဆင်လဲဆိုတော့ငါတို့နားလည်သွားတယ်တော့ပေါ့ဝါကြုံဆုံးကထိုင်းနိုင်ငံရဲ့ဥပဒေလည်းနားမလဲစီမင်းစီကလည်းနားမလဲကြတဲ့ကွာဒီကြော်စိုးဆိုတာဘာစင်မှမရှိတော့နော်မင်းတို့နိုင်ငံရေးတုံးသက်တဲ့အဖွဲ့တွေအားလုံးအကောလုံးအဆဆွဲထုတ်လိုက်လို့ရှိရင်လေအခုမင်းတို့ကြော်စိုးဦးတို့ဘာတို့ညာတို့အဲ့ဒါနိုင်ငံရေးတမအစ်စ်တွေမဟုတ်ဘူးအဲ့ဒါကြီးသားတမတွေမင်းတို့ပတ်စံရလို့လောက်တာမင်းတို့ပတ်စံပေးထားတာပတ်စံပေးထားတော့မင်းတို့ကိုစကားစပတ်စံပေးထားတဲ့အဲ့ဒီ project တိုင်းမင်းတို့လုပ်နေရတာတဘောပေါက်လားမင်းတို့ကကြီးသားအဆင့်နေတော်လန်ရင်းဆိုတာကြီးသားမဟုတ်ဘူးပြည်သူတိုင်းပါဝင်လို့ရတယ်ပြည်သူတိုင်းနိုင်ငံအတွက်ပါဝင်လို့ရတယ်မင်းတို့ကြော်စိုးဦးတို့ကြော်မျိုးမင်းတို့အဆင့်ကကြီးသားအဆင့်ကြီးသားအဆင့်နေနော်ကြီးသားအဆင့်နေအတုအယောင်နေမင်းတို့မှာကိုယ်ပိုင်လွတ်လပ်ခွင့်မရှိဘူးအဲ့တော့နော်အဲ့ဒါသူတို့ရဲ့ရက်ွက်ကပဲအခုသူတို့စာကစားရဲ့ရက်ွက်ထဲမှာရှင်းတန်းမှာသေတဲ့သူတို့ရဲ့ယောက်ျားတွေကိုဖုန်ကြီးကြောင့်မှစွန့်သွတ်ဖို့အတွက်သွားကြတယ်ဖုန်ကြီးကြောင့်မှစွန့်သွတ်ဖို့အတွက်သွားကြတဲ့အခါမှာဖုန်ကြီးကမေးတာပေါ့ဟေးမင်းတို့တွေဒီနေ့စွန့်လာကတ်တာဘယ်သူအတွက်ကတ်တာလဲအဲ့လိုဖုန်းကြီးကမေးတယ်မေးတော့စွန်းကတ်တဲ့အခါမှာဒီစွန်းကတ်တာတက်မတော်သားလို့သူတို့မပြောရဲဘူးသဘောပေါက်လားရှက်နေကြတယ်တက်မတော်သားလို့မပြောရဲဘူးတက်မတော်သားလို့မပြောရဲဘူးဒီနေ့ရန်ကုန်မှာလှုပ်သွားတဲ့အကွက်ကိုကျွန်တော်တို့အရန်သဘောကျပါတယ်နှစ်လဲနှစ်တက်ပါတယ်အင်မတန်မအောင်မိုက်ပါတယ်ရန်ကုန်တိုင်းစစ်ဌာနချုပ်မှာကာစားထားမှုတပ်ပုံနဲ့စစ်တပ်အရာရှိများယနေ့ခေါက်ရိုက်ကစားမှာဖြစ်ပါတယ်အဲ့လိုခေါက်ရိုက်ကစားမယ်ဆိုတဲ့တရင်ကိုအတိအကျကြိုတင်ရတဲ့အတွက်ကြောင့်ခေါက်ကွင်းကိုတော်လိုင်းရဲဘော်တွေကစစ်တပ်တပ်ဖွဲ့ဝင်တွေအသွင်ယူလိုက်ပါတယ်နော်စစ်တပ်တပ်ဖွဲ့အဝင်အသွင်ပြန်ယူပြီးတော့မှပုံပြောင်းလိုက်ပြီးတော့မှတခါတည်းအဲ့ဒီခေါက်ကွင်းကိုမိုင်းခွဲတိုက်ခိုက်ခဲ့တဲ့အခါမှာထိခိုက်မှုများပါတယ်အဲ့တော့တိုင်းစစ်တပ်နာချုပ်ကလူနာတင်ကားတွေနဲ့အဝင်အထွက်တွေတော်တော်လေးများသွားတယ်လို့သိရပါတယ်။ကဲအဲ့ဒါကတော့ဒီနေ့ရန်ကုန်မှာတကယ် James Bond ကားတွေထက်တော့ကောင်းတဲ့အရှင်ကားကြီးတွေဖြစ်တယ်။007ကားတွေတော့မကြည့်တော့ရန်ကုန်မှာအရှင်တကယ်အစ်စ်ကြီးတွေရိုက်သွားတဲ့အကွက်တွေပဲကျွန်တော်တို့စိတ်ဝင်စားတော့တယ်။ဟာ။နော်ဇလန်စကွက်တွေထက်တော့မှကောင်းသေးတယ်ဗျာ။ရုပ်ရှင်ဇလန်ကားတွေထက်တော့ကောင်းသေးတယ်ဟာလား။ဟိုကောက်လာရိုက်မဲ့အဖွဲတခါတည်းအမှဟိုတခါတည်းနားကားသွားအောင်ပြေးကျွေးလိုက်တာပါလေမိုင်းတော်မှယူယူမိုင်းမဟုတ်အဝေးထိန်းမိုင်းနဲ့ခွဲပြီးတော့မှတိုက်ခိုက်လိုက်တဲ့အခါမှာတခါတည်းပဲခေါက်တောင်မရိုက်လိုက်ရအောင်အကုန်လုံးခေါက်သီးတွေဖြစ်ကုန်ခေါက်တန်တွေခေါက်သီးတွေခေါက်တန်တွေပြောခေါက်တောင်မရိုက်လိုက်ရအောင်ဟုတ်လားခေါက်သီးတွေခေါက်တန်တွေဖြစ်ကုန်နော်ခေါက်တောင်မရိုက်လိုက်ရအောင်နော်ခေါက်သီးတွေခေါက်တန်တွေဖြစ်ကုန်ကျွန်တော်တို့ကတော့ပြောပါတယ်မင်းတို့ဓာမျိုးတွေမလုံရအောင်เนา
Dilo kau kau ni masih barai. Nah terus sana jah KDB sign ni mana sign ni, hala. Biro terus sana jah oh lebih sign ni. Malah ya uno lu cenderung atan dan dah leh no, cenderung atan dan dah leh no. Atan dan dah lah tahu ni ya versi dia kain wah kain gomi. No, ayo. Ayang tobarai, tegak super apa? Yang gom mission kaisar gu, dini langsung tua leh apa gu? Amnya ini susu cuma. Hei, apa yang lembut hei, nang tu dia, kau mesti suci yang kau mah be. Apa yang lembut ni, lalu bi lampu sama hei, no, elo, eli mission go, oh, kau ni papi dia apa, tu dia, no, bahaya bi bi, orang mana, ni ni papa suci mien deh ni, no, so so sih, apa le, ala ni terlain, jangan lupa dulu dulu bagal le, suci mien pi deh ni, hau lama bula, jangan biar jenah, ala be, no, apa le, jauh kau kau dia sekarang nama dah lu kain lai le. Pidu lulu pun, anak suci ni ni pelak. Tapi pidu lulu a suci ni pede nih. Paham tak? Pidu lulu lama alam mesir dia audio sembelai dah le. Jangan lupa pidu lulu a anak suci ni pede nih. No, audio le. Hala audio sian le ye. Hala semua batu pelak, buaya pulau mian mau me. No, audio sian le ye, hala. Surong weba tuk pilai, buaya pulau nyanyi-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 nyanyi kalau tajan kau wadang fitu awam. No? How dare you? Oji sien liye, teruwa le oji talau dali, pasan yang lu teruwa le talau ya. Eta, cenaruwa le, cenaru di tolain apa di alonggo, pobiro ma, ke, yo, di simudan sien la kau de apa di alon ne patai bro ma, kain dua tau nai ne apa di, su cimin bidin ne. Suci mien beden le, nampak macam anu uji masih ni le, kau kau ibu ni dah nak le, suci mien beden le, letu lai dah, kau kau ibu ni dah nak le, suci mien beden le, ada yang kau bawa lalu dah le, kalau macam no nak dah, jangan lu kau kau ibu ni dah nak uji mono, tahu si luci mien ni lu, no, ada di lu mew, di mew bawa masih ni le, di lu uji lu senen ni le, kaisar ni, apa ni alam suci mien beden le, jeda tahu lai, di dalam macam ni saya mau me. Missionary ya, no, pasal sekarang nama tau, itu dulu kan taruh biar deh, ngadu ni lapau, lapu bau, ngadu ni lapu bau, duri ni lapu bau, duri ni lapu bau, sebelum apa, terus kan lama bau, so atengo lada, elo, nampai mah, no, biar mian sumia ni apa ni, alam kemarau ni di sini mah, itu dulu kan, kemarau petok mah, sini mah, alam itu petok belum mah, sini ni, bawa itu kemarau, jauh mah kemarau di mengu ni. Pidu lulu apa pion ni deh, no? Nah, dah ni umur lapan ni, di kaisar ni umur lapan ni, pidu lulu ye, muka ye, ni ni ni, kamera lulu di tempat mana sahaja bahne, malu jaba ne, tak lau di, tak tau pada, kamera lulu dia melayu, sisa tu le sura, macam tu lor, su jing wei tau cha lai tu, bejau gua gua oji ya lor, lawan tamnya bahu, su long wei tau lai bahu, hala, di oji xin bei nai tu dia tengah zai bah, di oji xin bei nai ni tu dia teng dia bah. Di OJ itu senilai ni ni tu dia, tengen apa, tengen tu apa tu, kau beli lagi apa, cara. Biru biru dah, tiaw dah tengen tiaw dah tengen kau terbeli lagi lucian, boleh biar dua ni. Hello, cara lolo OJ itu. Hala OJ itu, cie OJ itu tak ada ni, yo. Tak ada ha, be OJ ni lo bah sa, hello. Kan, jauh ini soalnya nauta uji dia tu ibu kami. Jauh ini soalnya nauta uji dia tu ibu kami. Air uji ya, cuci lalu jual lalu tu ya. Amal ni, tanah ni mana? Semut dan sen lay kau ni. Siapa emu? Tanah ni macam apa? Huma, online mana? Minum tanah ni, malu jawa ni. Kayu macam apa? Tanah ni mana? Semudah senyap kau dah, bapa mampir aku lelita kah rai, Allah lah, tapi lelita bawa. Jangan bini tanpa mewah mah, semudah senyap kau ni deh, tawa cuya mah jahai mu, ataka lisan lini ba, nengen lima si dia, wenshui gu deh, zaman ni ka, tawa cuya ne, tanda cuya jah mah, sembah tu tuh tayang aje, sembah tu tuh lai dia, tayang aje, biro leba lipya kah layan itu dia. Wow,
เนาะเลบาตีตัวเลยရှင်บ้านมาทูตัวละ5แจ่เลบาตีตัวเลยปี่ดูดูอ่ะตลอดเลวตลอดเลวกูดาปี่ดูดูเนี่ยอมงจ๋าเว้ยเค้าเนี่ยรู้ปี่ดูดูอ่ะดาไม่เล่าเนี่ยสู้ไม่เล่าเด้ไม่ทีเนี่ยสู้ไม่ทีเนี่ยหอบพี่ล่ะโอ้ตะตะไข่โนคีตัวลายโรงงานคอมพิวเตอร์ก็บาชุยเลยสู้เราจนเราပြောပြมั้ยตะตะไข่โนเนี่ยตะตะไข่เนี่ยป๊อปปูลาร์นิวชานเนลก็ว่าบาเลยเล็งบอเล็งบัดดีล่ะတော့မသိပါဘူးเนาะป๊อปปูลาร์นิวชานเนลခင်ဗျားတို့อ่ะလဲလေโอ้ကျွန်တော်ပြောပြမယ်သူများနိုင်ငံမှာပြောနေထိုင်းနိုင်ငံမှာရှိနေတယ်ထိုင်းနိုင်ငံသားတွေတောင်မှမြန်မာနိုင်ငံကိုမသွားခိုင်းတာဟုတ်เนาะตะตะไข่เนี่ยป๊อปปูลาร์ชานเนลเนี่ยလက်ပေါင်းချင်းရိုက်ပြီးတော့မှဖြီးတာတွေဖြန်းနိုင်နည်းနည်းလေးလျှော့နည်းနည်းလေးလျှော့เนาะထိုင်းနိုင်ငံမှာရှိနေတဲ့နိုင်ငံသူနိုင်ငံသားတွေတောင်မှမြန်မာပြည်ကိုတိတ်မသွားခိုင်းဘူးအန်ရယ်စုံနေဆိုသတ်မှတ်ပေးထားတယ်အဲ့ဒါကိုအခုတက်တက်ခိုင်တို့ကဘာပြောထားလဲဆိုတော့ပြည်ဝင်ဗီဇာနဲ့ဖြီးလျှော့ထားခြင်းကြောင့်ပြည်ပဧည့်သည်ဝင်ရောက်မြင့်တက်ခဲ့တယ်အမလေး तू ကပေါ်တင်ဝင်ရှိရနော်တက်တက်ခိုင်လည်းပေါ်တင်ဝင်ရှိတာပဲเนาะရှိုးစီအမေနဲ့ဘောမမြတ်ခိုင်ကတော့ယူများယူသွားသလားတော့မသိဘူး။ဩစတြေးလျနိုင်ငံမြန်မာနိုင်ငံကိုမသွားသေးဘူးတဲ့အခုတားထားတယ်။မေယုံစုံစမ်းကြည့်။ဩစတြေးလျနိုင်ငံမြန်မာနိုင်ငံကိုမသွားသေးဘူးတဲ့အန်ရီရှိသေးတယ်ဆိုတော့ကြောင့်အဲ့လိုမျိုးလေးတွေတားထားတာတွေရှိတယ်။နိုင်ငံတကာရဲ့လေးလာတွေသုံးသက်ချက်တွေကိုကြည့်။မကြည့်လို့ရှင်သူတို့အဖွဲ့တွေကလေတီးတယ်မလား။လိမ့်မယ်ညာမယ်ဖြီးမယ်ဖြမ်းမယ်လှဲ့မယ်နားမလဲပါရဲ့လုံးမယ်။ออสเตรเลียနိုင်ငံတော်မှာမြန်မာနိုင်ငံဘက်တွေကိုမလာဘူးတော့ကိုအခုတားထားသေးတယ်เนาะနိုင်ငံတော်တော်များများတားထားသေးတယ်ပြည်ဝင်ဗီဇာဖြည့်လျှော့ထားခြင်းကြောင့်ပြည်ပဧည့်သည်ဝင်ရောက်မှုမြင့်တက်ခဲ့တယ်ရှောက်ရှူးနေတာရှောက်လိန်နေတာတတ်တ်ခိုင်เนาะအဲ့တော့တတ်တ်ခိုင်ကိုကျွန်တော်ကတခုပဲမေကွန်းထုတ်ခြင်းတယ်မေကွန်းဆိုတာထုတ်ရတယ်အာနာမသိခြင်းတော့ကခီးသွားလုပ်ငန်းကော်မတီရဲ့တိုးတက်မှုတော့ဘလောက်ရှိတယ်အကြမ်းမဲ့စစ်ကောင်စီမြောက်လန်အာဏာသိမ်းပြီးတဲ့၃နှစ်အတွင်းမှာမြမခီးသွားလုပ်ငန်းကော်မတီရဲ့ဝင်ငွေကဘလောက်ပဲရှိတယ်ဆိုတဲ့အရာကိုတရားဝင်ထုတ်ပြတတ်တ်ခိုင်လိမ့်မယ်ညာမယ်ဖြီးမယ်ကြံမယ်တော့မလုံးနဲ့တော့တတ်တ်ခိုင်မေကွန်းထုတ်ချင်တယ်လေမေကွန်းထုတ်ချင်တယ်ထုတ်ရမယ့်ကိစ္စပဲနော်ထုတ်ရမယ့်ကိစ္စတွေဒီကိစ္စတွေကအာဏာမသိမ်းခြင်းတော့ကခီးသွားလာရေးလုပ်ငန်းကော်မတီနဲ့ပတ်သက်တဲ့ဒီကျွန်တော်တို့ဒီဝင်ငွေဘလောက်လဲ။နောက်နှစ်စဉ်အလိုက်စင်းကိုထုတ်ပြ။အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်နဲ့ခမရတို့နိုင်ငံတော်ပုံကန်ထားတဲ့အဖွဲ့တွေနိုင်ငံတော်ပုံကန်ပြီးတော့မှဖွဲ့စည်းထားတဲ့အဖွဲ့တွေခမရတို့ရဲ့လက်ထက်မှာဟိုတယ်နဲ့ခီးသွားလာရေးလုပ်ငန်းကော်မတီရဲ့ဝင်ငွေစင်းစရာ before after ပြ before after မပြဘဲနဲ့ popular channel ကိုတတ်တတ်ခိုင်popular channel ကိုအောက်ကတပြားပေးပေါင်းပြီးတော့မှဟိုသတင်းမီဒီယာမရေးခိုင်းတဲ့နော်နော် popular channel ကိုအောက်ကတပြားပေးပေါင်းပြီးတော့မှသတင်းဟိုဒီလိုမျိုးမရေးခိုင်းတဲ့ပြည်ဝင်ဗီဇာဖြည့်လျှော့ပေးထားခြင်းကြောင့်နဲ့ပြည်ပဧည့်သည်ဝင်ရောက်မှုမြင့်တက်ခဲ့တယ်အဲရှူးတာတော်တော်ကိုရှူးတာတတ်တ်ခါရအဲ့တစ်ချက်တော့ကျွန်တော်တော်တော်လေးဟိုဟာနော်အဲ့တော့တတ်တတ်ခိုင်တို့လိန်နာညာတာတွေရက်ပါမရရင်ပြည်သူလူထုမေကွန်းထုတ်တာတွေခင်ဗျားတို့ခံရပါမယ်ပြည်သူလူထုမေကွန်းထုတ်ခင်ဗျားတို့အဆက်ကွဲမယ်ခစ်ကပြည်သူလူထုစာတက်တက်ခစ်ပါခစ်ကပြည်သူလူထုအတွေးခေါ်မြင်မာတဲ့ခစ်ပါခစ်ကပြည်သူလူထုရဲ့မျက်လုံးနဲ့ပြည်သူလူထုရဲ့လေးလံမှုကနိုင်ငံတကာကိုအာယုံဖြတ်ကျက်တဲ့ခစ်ပါအဲ့လိုမျိုးပြည်သူလူထုကနိုင်ငံတကာကိုအာယုံဖြတ်ကျက်တဲ့ခစ်မှာနိုင်ငံတကာကိုအာယုံစူးစိုက်အားကောင်းတဲ့ခစ်မှာခင်ဗျားတို့ဘက်ကနေပြီးတော့မှနော်ဟိုလိုမျိုးဟိုပါလေပါဇက်နဲ့ပြောတဲ့အရာမျိုးလာလို့လို့မရဘူးเนาะပါဇက်နဲ့လာပြီးပြောလို့မရပါဘူးတို့เนาะဒီနေ့ကချင်ပြည်နယ်ရဲ့အခြေအနေကအင်မတန်အားရစရာကောင်းတယ်ကချင်ပြည်နယ်မှာဆွန်ဘရာဘုံသွေးချင်းတို့ပြောရမြည်တဲ့ဆွန်ဘရာဘုံမှာရှင်းလင်းရေးတောင်လုပ်ကုန်ပြီအရန်ကောင်းပါတယ်ဆွန်ဘရာဘုံသွေးချင်းတို့ပြောရမည်
ဒီမှာဆွန်ပရာဘုံရှင်းလိုက်တာဒါဆွန်ပရာဘုံရှင်းလိုက်ပြီနော်လုံးဝရှင်းလိုက်တာဆွန်ပရာဘုံမှာရှိနေတဲ့စကားစာစကံမရှိပြောင်းသွားပြီနော်ဘာမှမရှိတော့ဘူးပြောပြလိုက်ပါတရားရရှင်းထုတ်လိုက်ပါပြီလို့နော်ကဲရှမ်းပြည်နယ်တောင်ပိုင်းကိစ္စတွေပြောပါမယ်ပင်လောင်းမှာရှိနေတဲ့ကဲရှမ်းပြည်နယ်တောင်ပိုင်းကိစ္စတွေပြောမယ်နော်ပင်လောင်းမှာရှိနေတဲ့အကြမ်းမဲ့စစ်ကောင်စီစစ်တပ်အယူကိုက် NAM CDM ဌာနဆိုင်ရာတွေတောင်ကြီးကိုပြေးပါပြီခင်ဗျာတောင်ကြီးကိုပြေးကုန်ပြီပင်လောင်းကအကြမ်းမဲ့စစ်ကောင်စီစစ်တပ်အယူကိုက် NAM CDM ဌာနဆိုင်ရာတွေနော်တောင်ကြီးကိုပြေးပါပြီရှမ်းပြည်တောင်ပိုင်းပင်လောင်းမြို့ကအကြမ်းမဲ့စစ်ကောင်စီအယူကိုက်နန်းစီရန်ဌာနဆိုင်ရာရုံးနေရတောင်ကြီးမြို့ကိုဒီနေ့မတ်လ22ရက်နေ့နောက်ဆုံးထားပြီးတော့မှရွှေ့ပြောင်းထွက်ပြေးသွားကြပါပြီခင်ဗျာနေလေးနန်းစီရန်နေမနေတော့ဘူးလားပင်လောင်းမှာနေပါနေပါတတိရှင်နေလိုက်လေကွာနေလိုက်လေနန်းနေဘာဖြစ်လို့မနေတော့တာလဲပင်လောင်းမှာပင်လောင်းမှာအကြမ်းမဲ့စစ်ကောင်စီစစ်တပ်အယူကိုင်းနမ်စီရီယာဌာနဆိုင်ရာအဖွဲ့တွေဟာတောင်ကြီးမြို့ကိုပြေးကုန်ပြီဗျို့ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့ကအကြမ်းမဲ့စစ်ကောင်စီစစ်တပ်အယူကိုင်းနမ်စီရီယာဌာနဆိုင်ရာရုံးတွေအကုန်တောင်ကြီးမြို့ကိုပြေးကြလေသတည်းပြေးကြလေသတည်းပြေးတော့နောက်ကြတဲ့ခြေတော်သက်စာဖောက်နော်နေမီရှင်းလင်းရတော့အယောင်အားကောင်းတာမြကြီးနာလာပြီမြကြီးနာတဲ့မြကြီးနာကလာဝကထွေအုံနဲ့အုတ်ကြီးတွေ KPDF ကပြင်းထန်စွာသတိပေးလိုက်ပြန်ပြီဟာမြကြီးနာမှလည်းလာပြန်ပြီဟေ့အကုံဝိုင်းကြက်တဲ့ပွဲအကုံသွေးစီးတဲ့ပွဲအကုံညီတဲ့ပွဲတနိုင်ငံလုံးကအံ့ဩစရာကြီးအချိတ်ဆက်ကိုဟတ်တလို့ဟတ်တလို့အချိန်နဲ့အမြညီထီထီမိမိညီကြတဲ့ပွဲဒီမှလာပြန်ပြီမြကြီးနာမှလာဝကထွေအုံနဲ့အုတ်ကြီးတွေကို KPDF ကပြင်းထန်စွာသတိပေးလိုက်ပြီ။ဘာသတိပေးလိုက်လဲဆိုတဲ့အခါကျတော့မင်းတို့မလိုက်နာလို့ရှိရင်နော်မလိုက်နာနေတဲ့ကောင်တွေကိုသောရနဲ့ကိုပဲမင်းတို့အတီးခံမှာထားအောင်လဲမင်းတို့ကိုဗတနာဘူးရဲ့မင်းတို့ကိုအပြက်စော်မှာတဲ့အပြက်တီးမှာတဲ့အဲ့ဒါကကချင်းပြည်နယ်မြေကြီးနားမြို့နယ်မြို့ပြင်ရှိအကြမ်းမဲ့စစ်ကောင်စီရဲ့လာအောက်ခံလာဝကဝန်ထမ်းတွေပါတယ်ထွေအုံဝန်ထမ်းတွေပါတယ်ရက်ွက်အုပ်ချုပ်ရေးမှုတွေပါတယ်နေမြင့်မှုတွေပါတယ်မင်းတို့အကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းနေမယ်အကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းပြီးတော့မှအကြမ်းမဲ့စစ်ကောင်စီကိုမင်းတို့တွေဒီကူညီပေးနေမယ်ရိုင်းပင်းပေးနေမယ်ဆိုလို့ရှိရင်မင်းတို့ကိစ္စနဲ့မင်းတို့ဘဝနဲ့မင်းတို့သွားရမယ်နော်တဲ့အကြမ်းမဲ့စစ်ကောင်စီကထုတ်ပြန်တဲ့16နှစ်နဲ့အမျိုးသားအမျိုးသမီးများမကြံစစ်မှုမထမ်းမနေရကိုထုတ်ပြန်လာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှမြင်းချင်းသားမျိုးပေါ်မှာအကြမ်းမဲ့စစ်ကောင်စီရဲ့လောက်ခံလာဘကဝန်ထမ်းများထွေအုပ်များအုပ်ချုပ်ရေးမှုများနဲ့ရာအိမ်မှုများနော်မင်းတို့ကူညီနေတဲ့အရာတွေတရင်ရရှိထားတယ်တဲ့အဲ့ဒီကိစ္စတွေဆက်လက်ပါဝင်နေအောင်မယ်ဆိုလို့ရှိရင်တော့မင်းတို့ကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေမြေကြီးနာအနေနဲ့ပေါ့နော်လက်ပိုက်ကြီးနေမှာမဟုတ်ပဲနဲ့တိရောက်စွာအပြစ်ပေးသွားမှာဖြစ်ပါတယ်တဲ့ခင်ဗျားတို့ဟိုဟာပဲကြည့်လေဟိုတိရောက်ပဲနော်ဘုတ်ချုပ်ခွမ်းမောင်စာတွေပါထုတ်လိုက်တဲ့တိရောက်ပဲကြည့်ချက်ချင်းလျှော့တာပဲခင်ဗျားသေးကြလားဆိုတာတစ်ချက်ပဲမေးလိုက်တယ်နောက်ကြရတော့ဟိုဘဲကားတွေရောဘာတွေရောအကုန်လုံးလောင်ပြီးတော့မှနောက်ဆုံးအသက်ပါထွက်သွားအခုအတိပေးပြီမြေကြီးနားမြို့မှာရှိနေတဲ့လာဝကမှုတွေနော်ဝင်လာဝကဝန်ထမ်းတွေထွေအုပ်ဝန်ထမ်းတွေရက်ွက်အုပ်ချုပ်ရေးမှုတွေနည်းမြေစိုးမိုးမှုတွေနေနဲ့ပတ်သက်ပြီးတော့မှတီးဖို့အတွက်လှုပ်လိုက်ပြီနော်အဲ့တော့ခင်ဗျားတို့ကိုပြည်သူတွေကဝိုင်းထားတဲ့ခေတ်ကိုရောက်ပါပြီခင်ဗျားတို့ကိုပြည်သူ့ကာကွယ်တိုင်းတပ်ဖွဲ့တွေကဝိုင်းထားပါတယ်နော်ခင်ဗျားတို့ကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေကဝိုင်းထားတဲ့အတွက်ကြောင့်ခင်ဗျားတို့ကိုလှုပ်ဆောင်မှုမပြီးတော့ပါဘူးเนาะပြီသူကလုံးဆောင်မှုမပြီးတော့ပါဘူးကဲမွန်ပြည်နယ်မှာလဲအုတ်ကြီးရှင်းခံရပြန်ပြီမွန်ပြည်နယ်မှာလဲလာခံပြီအော်မွန်ပြည်နယ်မှာအုတ်ကြီးမဟုတ်ဘူးကောင်းကုတ္တရဆိုင်ပိုင်ရှင်ခရိုင်ထောင်လန်းရေးအဖွဲ့ဝင်တူပြစ်ခတ်ရှင်းလင်းခံရပြန်တယ်အာလာလာ
苗班比罗嘛，当班有生来的，当班嘛来先看一遍。刚过地有三班先呢，看样偷懒一阿婆问的，别看看样吧来的，某边呢再土牛那个，咱们是搞是实在些，看样偷懒一阿婆问，刚过地有三班先，阿大家拢还在老实巴比，喏，你们几也都演的没？你们几路考的？现在们呢，现在是现在们的起码打卡的，别看比罗班先来来巴来了。毕业的人，空闲度娘啊，得快离游击破个等人会脱下来。哈，该该该，比如露露娘，喏 ，PDF 的人，空闲度娘啊，得快离游击破个公布签名为例的大报价了。明明啥都比明明报价无一级，他们啊，将那种公布不一样没？格里里的老弟老奶奶算下阿里，喏，你妈子表演表演当地的哩。现在们呢，现在实习们呢，啊，请假嘞，别个新人给话嘞 ，PDF 等于空闲度娘啊，这块离手机拍个图片下来的，给，比如露露娘脑熟了些，阿拉公布签名为的呢，都搞笑格里的个，签名比我多六阿八的，哎，你去搞个文具摊那拍的下来，阿拉的签名比谁起码的，喏，阿哥喽，第二季的呢，不代表嘛，多新鲜啦，阿你也来名嘞，阿罗阿你也名嘞，亚的个新人来呢，阿拍，拍拍什么手，比如露露个。公布签名会的，别在骂嘞。旁边来说了，比如露露也不话的，比如露露也哪个的，比如露露也前头的也不话的个，闹些偏西的，挨的阿婆的个。那新人别了，别在这讲，比如露露个，喏，公布签名会别在骂嘞。阿古达蒙边呢嘛说了先，蒙边呢阿婆个嘛心里的单位系列都的啊，公布签名在骂嘞，说来讲，大家知道吧？在中间骂嘞，喏，比吞比巴要阿婆的来在中间骂嘞。阿拉噶，咱那路他妈干对多啦噶 ！PDF 的人，空闲度娘伢的，他快来邮局拍个图片下来嘞，哈，哈，苏龙回来，白天呢喏，阿拉蒙边呢摘土麻吧，阿姐们是讲是实在也看样偷懒也拍文片吧，给，偷懒也拍的了嘛，先来看一下啦，欧几的生到这么难来着，偷懒也是啦，欧几的面的，喏，欧几的面的，是吧？欧几的面喏。多呢，都都都对对你的，会让我们信任看。啊，皮呢没快带的喏，啊皮呢没快带的，偷懒也收的，啊生的信任下来看，啊刚积极的，啊米些些的信任下来看，奥吉的搞么嘛呢？比如呢不包，恐怕是吧嘞？是个得当了嘛，可亏的来比对话呗。快快来来比对话呗！给，啊，咱们是讲是没奥专业，啊，些贵的等人拿不出去的，啊，那个 time 嘛，内在等人晓得，喏 ，time 嘛，内在等人嘛，台南个那个德阳门文会要哪的，你妈那个当俺在那西屋潘西看俺娃来的。台南个也，当跑跑看下那个，内山干的，这亚门偏比较文雅来的，你妈那个当阿生的修，加大不离你们那半个阿潘看个吧嘞，半个不是嘛跑偏他吧嘞，牛大李生阿五呢，牛的米十五十多五百五呢，你妈那个哪块个，门内个门内朝内老个内山，当跑跑看下，但可能提大是说这苦你家多嘞嘛，提大把阿那把你爷爷，说大这个对起给他撇掉了。当跑跑看下，我瞧一目个表白嘞。如果每面目的楼开来看嘛，如果台南干嘛楼楼干部转，啊楼不会在那个把他当官干的，那当官老弟背给伢嘞，是不是叫？俺那办的是个特殊差嘞，楼底下办。来西马上，如果屋里叫伢生了比上一步的，也就不会问的是个楼背来的楼底下办。大家说楼他妈一样的，把他表嘛，脑袋这苦死的嘞。脑袋这苦个台南干那个特别大嘞，咱们是讲是的，把个适当的个。后边个边铺来的，他那脑袋都苦死的嘞，那苦得了啦，喏，哎喽，他苦啊，啥个啥呢？不得的，他人皮扒的，都带着那皮皮去买。给，说那个偷懒心个样嘞，喏，某边的嘛偷懒心个样嘞，阿苦脑袋，啥个啥死的个，他人皮的都，心个样嘞，他人拿边米，哎那个白马皮多的说，不孤单，不孤单。本来讲啊，咱们石岗的石头，突然被楼上的楼毛树了，废话嘛呗，喏，
ပဲနဲ့ကောင်ကအကြမ်းမဲ့စစ်ကောင်စီစစ်တပ်ကိုတရင်ပေးပြီးလှုပ်ရှားကန်ဆန်းလှုပ်နေတဲ့လူမုံဆိုတဲ့လူတယောက်ထေသွားပါပြီ။ဘကိုးတိုင်းကြောက်တကားမျိုးနဲ့ပါ။ပဲနဲ့ကောင်မျိုးတရိပတ္ထနာရက်ကွက်ငါးလမ်းမှာမလ21ရက်နေ့ည3နာရီလောက်မှာစစ်တပ်တရင်ပေးလော်ဘီလို့လူသိများတဲ့အသက်40အရွယ်သူ့ရဲ့အမည်နဲ့ပဲကစမ်းညွတ်ခလူမုံလို့ခေါ်ပါတယ်။တရက်ကွက်တဲ့နေတိုင်းတဲ့လူမိတ်ဆွေတို့ရဲ့နေအိမ်ခြံဝန်းထဲမှာစကားပြောနေတဲ့အချိန်အတွင်းမှာပဲတခါတည်းတနတ်သမားတွေကသူ့ကိုဝင်ရောက်ပြစ်ခတ်သွားပြီလို့သိရပါတယ်ခင်ဗျာကဲပကိုးတိုင်းပဲနဲ့ကောင်ကစစ်တပ်တရင်ပေးလူမုံသိပြီအုတ်ကြီးလဲရှင်းတာပဲထောင်လိုင်းလဲရှင်းတာပဲအစကားစကိုတရင်ပေးတဲ့ကောင်တွေလဲရှင်းတာပဲရှင်းနေမှသွားပဲနဲ့ခေါင်းသီးပတ်ရိုက်နေတဲ့အကောင်အဖွဲလဲမိုင်းဆွဲတိုက်ခတ်ခံရတာပဲကဲစကီးရီယာကျမ်းနဲ့နော်ရှေးတန်းမသွားပဲနဲ့ခေါက်ပက်ရိုက်နေတာတို့ရှေးတန်းမသွားရဲ့ပဲနဲ့ခေါက်ကွင်းမှာဇိမ်ခံနေတာတို့ရှေးတန်းမသွားပဲနဲ့ခေါက်ကွင်းမှာအီစီကလီရိုက်နေတဲ့အဖွဲလဲမိုင်းဆွဲခံရတာပဲသေတာပဲပြည်သူလူထုရဲ့လက်ထက်မှာရှိနေတဲ့ဖုန်းနေရာလက်နဲ့ဖြစ်သွားပြီနော်ပြည်သူလူထုရဲ့လက်ထက်မှာရှိနေတဲ့ဖုန်းနေရာလက်နဲ့ဖြစ်သွားပြီအစင်အမြင့်ဆုံးရောက်သွားပြီเนาะပြည်သူလူထုရဲ့ပြန်လဲပြီးတော့မှတုံ့ပြန်ကင်တွယ်မှုပြည်သူလူထုရဲ့မျက်ချင်မပြတ်စောင့်ကြည့်နိုင်မှုတွေဟာအင်မတန်ကိုအားကောင်းပါပြီအဲ့တော့ဒီကိစ္စတွေအားလုံးစူးရုံငွေပါထည့်ပေးလိုက်လို့ရှင်အများကြီးကျွန်တော်တို့တွေဒီအောင်မြင်ဖြစ်ထွန်းလာမှာဖြစ်ပါတယ်အဲ့တော့စစ်မှုထမ်းရန်အာချောင်ကြတဲ့အုပ်ကြီးတွေဟာဒီနေ့ရပိုင်းမှာတိတိတသားယူအများကြီးသိပါတယ်။နော်စစ်မှုထမ်းရအာချောင်တဲ့အုပ်ကြီးတွေဟာဒီနေ့မှာပဲတော်တော်လေးကိုအရှုအရှုသိကြလာတာကိုတွေ့ရပါတယ်။နော်ပြည်သူလူထုကလည်းသူတို့သတိပေးတယ်မင်းတို့မလုပ်ဖို့အတွက်ဒါမျိုးတွေစကားဆန်းနဲ့မပူပါမှုအတွက်အသိပေးတယ်။အဲ့ဒါကိုသူတို့တွေကစက်ပြီးတိုးတယ်။အဲ့တော့စစ်မှုထမ်းရအာချောင်တဲ့အုပ်ကြီးနဲ့အဖွဲ့သိပြီ။စစ်မှုထမ်းရအာချောင်ပြီးပြည်သူလူထုကိုဒုက္ခပေးတဲ့အုပ်ချုပ်ရေးမှုဆိုတဲ့ကောင်လည်းသိတာပဲ။ရာအိမ်မှုဆိုတဲ့ကောင်လည်းသိတာပဲ။ထွေအုပ်စရေးပါဝင်ပတ်သက်တဲ့လူတွေတပတ်အတွင်းမှာ18ယောက်ရှိသွားပြီအခု18ယောက်ဒီနေ့နဲ့ဆက်တိုးလိုက်မယ်ဆိုအယောက်20ကျော်တတ်ခံရပါတယ်အဲ့တော့ကြံရှိတဲ့အနေနဲ့အလားတူဆောင်ရွက်နေတဲ့အုပ်ကြီးအဖွဲ့ဝင်တွေလည်းတော်လိုင်းအဖွဲ့အသီးသီးကတားမြစ်ထားပါတယ်မလိုက်နာဘူးစကားဆာနဲ့ပူပေါင်းမယ်အာချောင်မယ်လုံးမယ်ကြိုင်မယ်ဆိုလို့ရှိရင်ရှေ့ကလူတွေတွားတဲ့လမ်းစဉ်အတိုင်းလိုက်သွားရမှာဖြစ်ပါတယ်လို့အသိပေးကြေညာထားတာကိုတွေ့ရပါတယ်ခင်ဗျာแกအုတ်ကြီးလှုပ်ချင်ကြအောင်เนาะအုတ်ကြီးအဆင့်လဲရှင်းခံရတာပဲအုတ်ချုပ်ရေးမှုအဆင့်လဲရှင်းခံရတာပဲရာအိမ်မှုအဆင့်လဲရှင်းခံရတာပဲအုတ်ချုပ်ရေးစင်းအဆင့်လဲရှင်းခံရတာပဲเนาะစကားဆရဲ့အကြမ်းစစ်ကောင်စီရဲ့အုတ်ချုပ်ရေးအသွင်မြင်ကိုပြည်သူလူထုကဘယ်လောက်ထိမုန်းတီးသွားပြီဘယ်လောက်ထိယွန်ရှားသွားပြီဘလောက်တိမုံတီးပြီးတော့မှတတော်လေးကိုမကြိုက်တော့ဘူးဆိုတာကိုအလုံးနဲ့တတ်သိပြတဲ့ခေရောက်ရှိလို့သွားပါပြီလို့ဒါကျွန်တော်တို့ပြောချင်ပါတယ်အဲ့တော့ကျွန်တော်စနစ်ကြီးရှိပါတယ်ဒီနေ့မှဝင်လာတဲ့မိဘညီကိုမောင်တို့မတွေကျွန်တော်တို့ရဲ့ page ကို follower လေးလုပ်ထားပါနော် follower လေးလုပ်ထားလို့ရပါတယ်နော်ပြီးတော့မှ like မပေးရတဲ့သူတွေ like ပေးပါနော် see first မလို့ရသေးတဲ့သူ subscribe မလို့ရသေးတဲ့သူ subscribe လုပ်ထားပါအချိန်နဲ့တပြေးညီကျွန်တော်တို့တွေကအမြဲတမ်းပြောပြပေးနေပါတယ်နော်အဲ့တော့မြန်မာနိုင်ငံရဲ့အခြေအနေတွေအားလုံးကျွန်တော်တို့ရဲ့ live ဖဲကို line တော့သိရမှာပါ။နော်။အခြေခံကြကြအရာလေးတွေကိုကျွန်တော်တို့တွေကဒါကျွန်တော်တို့ speed out sharing လုပ်ပေးနေတဲ့ live အမျိုးအစားတစ်ခုဖြစ်ပါတယ်။အဲ့တော့ပြည်သူလူထုရဲ့အပေးဝန်းရံမှုတွေနဲ့ဒီနေ့ဒီချိန်ထိရပ်တည်နေနိုင်တာပါ။ကဲ။ဖဲကုံမျိုးမှာရှိနေတဲ့ဖဲကုံမျိုးမှာရှိနေတဲ့လက်ဤစေးရုံအခြေအနေနဲ့ပတ်သက်ပြီးကျွန်တော်တို့သိရတာကတော့စစ်ဆောင်နေဘယ်နေရာမှာမှလုံခြုံနေဆိုတာတော့မရှိပါဘူး။အကြမ်းမဲ့စစ်ကောင်စီဒီဘက်ကလင်းနဲ့ဘုံကျဲချပါတယ်။22ရက်နေ့3လ2024ရက်နေ့မနက်စင်နာရီလောက်ဝင်းကျင်ကဖြစ်ပါတယ်လို့သိရပါတယ်။ကင်းနီစစ်ပေးလျှောက်ကူညီစောက်လျှောက်ရေးကိုရဲမှဖော်ပြထားပါတယ်နော်။အဲ့ဒါက22ရက်နေ့3လ2024မှာဖဲကုံမြို့နယ်လက်အီစေးဟုတ်ကိုအကြမ်းမဲ့စစ်ကောင်စီဒီဘက်ကဘုံကျဲတာတွေရှိတယ်လို့သိရပါတယ်။အရှုံးဆိုတာအကြမ်းမဲ့စစ်ကောင်စီရဲ့အခြေအနေအမှန်တရားကိုကျွန်တော်သုံးသပ်ပေးမယ်။အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်တို့ကလေ
အရှုံးဆိုတာကိုတိတ်ခါရှိရှိနဲ့ဘယ်တော့မှသူတို့လက်မခံဘူးအဲ့ဒါမင်းအောင်လိုင်တို့စကားစားလို့ရဲ့အချင်းအဲ့အတိုင်းပဲရွေးကောက်ပွဲမှာသူတို့20နဲ့5ရာခိုင်နှုန်းအသာစီးနဲ့သူတို့လှုပ်တယ်ကျန်းဖို့က20နဲ့6ရာခိုင်နှုန်းနဲ့နိုင်လို့ရှိရင်အစိုးရဖွဲ့တမရလှုပ်ဖို့စိတ်ကူးရင်နဲ့သူတို့ရဲ့အောက်တန်းကြတဲ့စိတ်သက်တကယ်နဲ့တောင်ပြိုကမ်းပြိုရှုံးသွားတော့အရှုံးကိုလက်မခံဘဲနဲ့သူတို့တွေဒီအာနာထသိမ့်တယ်အာနာသိမ့်လို့တပြီလုံးကဝိုင်းပြီးတော့မှဖင်ချလို့နေရာတိုင်းမှာစစ်ရှုံးလာတော့လေအဲ့ဒီစစ်ရှုံးတာစစ်ရှုံးတာကိုတိတ်ကရှိရှိလက်မခံပဲမင်းတို့တင်ထားတဲ့မြေဘယ်တော့မှမအီချမ်းစီရဘူးဆိုတော့မှပြည်သူတွေကိုဘာမှချမ်းအကြမ်းစစ်ကောင်စီတွေဘက်ကဒုက္ခပြန်ပေးတယ်လောကကြီးမှာအနိုင်ယူတာကိုလည်းတိတ်ကရှိရှိယူတတ်ဖို့လိုသလိုရှုံးရင်လည်းတိတ်ကရှိရှိအဲ့ဒီအရှုံးကိုလက်ခံရဲဖို့အတွက်လိုပါတယ်အဲ့ဒီအကြောင်းတရားကိုဒေါ်စိန်အေးကျောင်းသားတွေမှာတင်ပေးလိုက်တဲ့ဟန်မရှိဘူးလို့ထင်တာပဲယထာတွဲများလို့ပဲခေါင်းတွဲကလမ်းချော်နေတာကိုဇွတ်တူဇွတ်တူဆက်မောင်းနေလို့ရှင်တော့နောက်တွဲတွေပါပျက်စီးမယ်အခြေအနေကိုရောက်လာနိုင်မယ်ဆိုတော့ကိုမလွဲမသိပါပဲအခုကဟုတ်တယ်လေအကြမ်းစစ်ကောင်စီ तू လွဲမားတဲ့ဆုံးမြတ်ချက်တွေ तू ချတယ်လွဲမားတဲ့အတွေးခေါ်တွေနဲ့ तू ရှေ့ဆက်တယ်လွဲမားတဲ့အယူဝါဒတွေနဲ့ခရီးဆက်တယ်နောက်လိုက်တဲ့လူတွေလည်းအကောလုံးအဲ့ဒီလွယ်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 နောက်ဆုံးကြတော့အကောလုံးကိုအကောလုံးကတကယ်ပဲချင်မက်တွေဖြစ်ကုန်အခုအချိန်မှာတည်ရတဲ့သတင်းလေးတစ်ခုကNUG အစိုးရကသာလာပြီးတော့မှရုံကန်ဖွင့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဖွင့်ခွင့်ပေးပြီးသားပါတဲ့မြန်မာနိုင်ငံကပြည်သူတွေလာကျင်တယ်ဆိုလို့ရှိရင်လည်းကြိုးဆိုပြီးသားပါမြန်မာပြည်မှာမငြိမ်းချမ်းသေးမြန်မာပြည်မှာမငြိမ်းချမ်းသေးလို့တီမောမှာခဏလာနေမယ်အလုလုချင်တယ်ဆိုလို့ရှိရင်လည်းနည်းနည်းထူးထူးနဲ့ကြိုးဆိုပါတယ်တဲ့အဲ့ဒါကကြတော့တီမောနိုင်ငံကနေပြီးတော့မှတီမောသမ္မတကြီးကတရားဝင်ကြိုးဆိုအကြောင်းပြောပြထားတာဖြစ်ပါတယ်နော်မြန်မာပြည်သူပြည်သားတွေကမိဘညီကိုမောင်နှမများခင်ဗျရန်ကုန်ကလူငယ်တွေအတွက်အထူးအခွင့်အရေးကိုတရက်ကိုဒီချိန်မှာကျွန်တော်တို့ကြော်ညာပေးခြင်းပါတယ်ရန်ကုန်တိုင်းမှာရှိနေတဲ့ဒါကျွန်တော်တို့လူငယ်တွေအတွက်အထူးအခွင့်အရေးကတော့ PDF တင်နန်းသားကိစ္စအသိပေးကြေညာခြင်းဖြစ်ပါတယ်တောင်ပိုင်းနိုင်စစ်တေသာအထူးကွန်မန်ဒိုတပ်ရင်းအပတ်စဉ်1အတွက် PDF တင်နန်းသားအသစ်တွေခေါ်ယူနေပါတယ်တပ်မတ်တင်နန်းသားအရေးအတွက်ကတော့ပြေးသွားပြီဖြစ်တဲ့တကြောင်လက်ရှိလျှောက်ထားတဲ့သူတွေအနေနဲ့အပတ်စဉ်1အတွက်ဒီခေါ်ယူမှသာတက်ရောက်ခွင့်ရရှိတော့မှာဖြစ်ပါတယ်တဲ့အပတ်စဉ်နှစ်တင်တန်းကိုအမြန်ဆုံးဖွင့်လင့်နိုင်ဖို့အတွက်ဆောင်ရွက်လက်ရှိနေပါပြီရွေးချယ်ခံထားတဲ့သူတွေခိတ္တခဏတီးခိုက်ပြီးတော့မှဆောင်ပေးကြရတဲ့နောက်တက်လျှောက်ထားလိုက်ခြင်းတဲ့လူတွေအားလုံးပေါ့နော်ဒါကျွန်တော်တို့ဒီလျှောက်လာတွေကိုဆက်လက်ပြီးတော့မှလက်ခံသွားဖို့လည်းရှိပါတယ်လို့သိရပါတယ်ကဲ PDF တင်နန်းနေတောက်လျှောက်ရန်ကုန်ကလူငယ်တွေအတွက်ခေါ်နေပြီနော်ရွာငံမှာရှိနေတဲ့အကြမ်းမဲ့စစ်ကောင်စီစစ်ရှုံးကောင်စီရဲ့ဒုတကြံနဲ့ပြူစောတီမောင်းနေလာတဲ့ရှင်ပြစ်ခတ်တိုက်ခိုက်ခံရပြီးနှစ်ဦးလုံးသေပါတယ်မတ်လ22ရက်နေ့ဒီကနေ့မနက်7:00အချိန်တော့ဖြစ်သွားတာပါရှမ်းပြည်နယ်တောင်ပိုင်းရွာငံမြို့နယ်အကြမ်းမဲ့စစ်ကောင်စီစစ်ရှုံးကောင်စီဒုတကြံနဲ့ပြူစောတီတဦးမောင်းနေလာတဲ့ရှင်ကိုပြည်သူ့ကာကွယ်ရေးရဲဘော်တွေကပြစ်ခတ်တိုက်ခိုက်တဲ့အခါမှာနှစ်ဦးစလုံးအဲ့ဒီနေရာမှာပဲသေဆုံးသွားတယ်လို့သိရပါတယ်အဲ့ဒီတိုက်ခိုက်မှုကိုဖရဲတီထံကနေအတိအကျသတင်းရထားတာပါဂျိုးပြူတော်လန်ရေးတပ်ဖွဲ့เนาะ JPRF ရဲဘော်တွေကပြစ်ကတ်ရှင်းလင်းခဲ့တာဖြစ်တယ်လို့သိရတဲ့ပြင် AK47 တလက်ကာဗိုင်တလက်နဲ့လက်ပစ်ပုံတစ်လုံးနဲ့အခြားပစ္စည်းတွေလည်းအောင်မြင်စွာသိမ်းဆည်းရမိနိုင်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာကျွန်တော်တို့ဒီဗူတာဘွားတော့အခုထွက်လာတာကတော့ရရွာအေးချမ်းတာယာကြီးလက်ကြည့်ကြတယ်လို့လည်းတွေ့ရပါတယ်ဒီနေ့မနက်မှာရခိုင်ပြည်နယ်မှာရှိနေတဲ့တန်တွဲမြို့နယ်မှာဖြစ်သွားတဲ့ကိစ္စကတော့အင်မတန်ကိုရှင်းပါတယ်။ဓာဝကြည့်ရမှာစစ်မှုထမ်းရမယ်လူငယ်စင်ရင်ကောက်ခံတဲ့ယာအိမ်မှုလဲလှီးပြီးတော့မှအသက်ခံလိုက်ရပါတယ်ခင်ဗျ။မနက်20နဲ့တရက်နေ့တော့မိုးလက်တနားကြီးခွဲကန်တော့အချိန်တော့ရခိုင်ပြည်နယ်တန်တွဲမြို့နယ်မှာရှိနေတဲ့ဓာဝကြည့်ရမှာစစ်မှုထမ်းရမယ်လူငယ်စင်ရင်တွေကိုကောက်ခံနေတဲ့ယာအိမ်မှုဝင်းရွှေကိုနော်လူတို့ချို့ကဝင်းရောက်တပ်ဖြတ်သွားတယ်လို့သိရပါတယ်ခင်ဗျ။
တန်တွဲမျိုးနဲ့မှာရက်ွက်အုပ်ချုပ်ရေးမှုတွေနှုတ်ထွက်စာတင်ထားတော့ညာလည်းပဲတချို့ကြေးရတွေမှာတဲ့ယာအိမ်မှုဆိုတဲ့သူကဇောင်းနေကြွပါတယ်ယာအိမ်မှုဝင်းရွှေဟာစစ်မှုထမ်းရမဲ့လူငယ်စင်ကောက်ယူတဲ့အခါမှာရှေးဆုံးကပါဝင်သွားပါတယ်အားကျမတက်လှုပ်ဆောင်နေတာကြောင့်အခုလိုတက်ပြတ်ခံရခြင်းဖြစ်နိုင်တယ်လို့ဒေတာဂန်ဒီရဲ့ပြောကြားချက်ရသိရပါတယ်ခင်ဗျာနောက်တဲ့တယောက်ကကြတော့လဲစစ်မှုထမ်းရေးဝါရလိုက်ဖြန့်တဲ့လက်ကမ်းကြော်ညာတဲ့လူပါပဲစစ်မှုထမ်းစင်ပြုလုပ်နေတဲ့တနက်အတုကန်ပြီးတော့မှသွားလှဲ့ပန့်နေတဲ့အုပ်ချုပ်ရေးမှုပြစ်တက်ခံရပါတယ်အဲ့ဒါကလည်းမတ်လ20နဲ့2ရက်နေ့ဒီကနေ့မနက်10နာရီကျော်ခန့်တုန်းကအချိန်ကစကိုင်းတိုင်းရွှေဘုံမြို့နယ်အမှတ်4ရပ်ကွက်ပြည်တော်သား9လက်ထိပ်မှရှိနေတဲ့ရွှေလက်ပွားလက်ဖိတ်ဆိုင်မှာထိုင်နေတဲ့အကြမ်းမတ်စစ်ကောင်စီစစ်ရှုံးကောင်စီကခန့်ထားတဲ့ဒါကျွန်တော်တို့အမှတ်4ရပ်ကွက်အုပ်ချုပ်ရေးမှုနန်းနယ်ဦးခကျွဲမှပြစ်ခတ်ရှင်းလင်းခဲ့ပါတယ်။ရွှေဘူအာမတ်မြို့ပြပျောက် जा တပ်ဖွဲ့ထံကနေသိရတာဖြစ်ပါတယ်။တေဆုံးသူအုပ်ချုပ်ရေးမှုနန်းနယ်ဦးခကျွဲမှကတော့မမသာခေါင်းဆောင်တယောက်ဖြစ်ပါတယ်။နော်။ပြီးတော့သူမမသာခေါင်းဆောင်တယောက်ဖြစ်တယ်လို့သိရပြီးတော့မှ 5.56G 10တောင်းနဲ့အတူကိုလုံးကြီး10တောင်းအမှတ်4ရပ်ကွက်အုပ်ချုပ်ရေးမှုဒစိတုံနှစ်ခုမှတ်ပုံတင်အကြမ်းဖက်စစ်ကောင်စီမှထုတ်ပေးထားတဲ့စစ်မှုထမ်းဖိတ်ကော်မှုလက်ကမ်းစာဆောင်နဲ့ပင်စင်စားများကိုထုတ်ပေးတဲ့ဆိုင်ရဆာနွမ်းဖိုင်တစ်ခုနဲ့ဖုန်းတစ်လုံးတနက်အတုလည်းပါပါတယ်။တနက်အတုတလက်နဲ့ဓမြောက်တစ်ချောင်းတို့ကိုတင်ဆက်ရမိခဲ့တယ်လို့သိရပါတယ်။တနက်ကလည်းအတုတဲ့ရန်ကုန်တိုင်းမှာဒီနေ့အရှင်ကားအကြီးကြီးပဲဖြစ်သွားပါတယ်။အဲ့ဒါကတော့ရန်ကုန်ပကဖအထုတပ်ဖွဲ့ရဲဘော်တွေကတိုင်းစစ်နနာချုပ်အတွင်းကိုစစ်ကောင်စီတပ်ဖွဲ့ဝင်များအသွင်ဖြစ်ယူပြီးတော့မှဝင်ရောက်စင်းနေအောင်မင်းစွာတိုက်ခိုက်နိုင်ခဲ့ခြင်းဖြစ်ပါတယ်။ရန်ကုန်ပကပအထူးတပ်ဖွဲ့မှရဲဘော်တွေဟာစစ်ရှုံးကောင်စီရဲ့ရန်ကုန်တိုင်းစစ်တပ်နောက်ကျောက်အတွင်းကိုစစ်ရှုံးကောင်စီတပ်ဖွဲ့ဝင်တွေအဖြစ်အသွင်ယူပြီးတော့မှအောင်မင်းစွာတိုက်ခိုက်နိုင်ခဲ့ကြတာဖြစ်ပါတယ်။မတ်လ22ရက်နေ့ဒီကနေ့နေ့လယ်ပိုင်းကဖြစ်သွားတာပါ။ရန်ကုန်တိုင်းစစ်တပ်နောက်ကျောက်အတွင်းရှိစစ်ရှုံးကောင်စီအရာရှိများကောက်တီးရိုက်ကစားနေတဲ့ကောက်ကွင်းနေရာကိုရန်ကုန်တိုင်းမှာရှိနေတဲ့ရန်ကုန်ပကဖအထူးတပ်ဖွဲ့ကပြင်းအားမြင့်တဲ့အဝေးထိန်မိုင်းနဲ့တူအောင်မြင်စွာဖောက်ခွဲတိုက်ခိုက်ချေမှုန်းနိုင်ခဲ့တာဖြစ်ပါတယ်။ရန်ကုန်ပကဖအထူးထောင်လိုင်းရေးအဖွဲ့အသွင်ယူတော်လိုင်းရေးတွေထံကနေတိုင်းစစ်တပ်နာချုပ်ကိုစစ်ကောင်စီစစ်ရှုံးကောင်စီရဲ့ကာဆာထငါမူဒုတိယဘူချုပ်ကြီးတပ်ပုံနဲ့အဖွဲ့လာရောက်မိဖြစ်ကြောင်းပြီးတော့စစ်ရှုံးကောင်စီဝင်ကြီးတချို့ရန်ကုန်တိုင်းစစ်တိုင်းမှုနဲ့မျိုးတော်ဝင်အကြစစ်ဘက်အရက်ဘက်ကအရာရှိကြီးများလာရောက်ရန်ရှိကြောင်းအတွင်းတရင်အတိအကျပေးပို့လာတဲ့အတွက်ရန်ကုန်ပကပအထူးတပ်ဖွဲ့မှရဲဘော်တွေဟာတိုင်းစစ်ဌာနချုပ်အတွင်းသို့စစ်ရှုံးကောင်စီတပ်ဖွဲ့ဝင်များအတွေ့ဖြစ်အတွင်းယူဝင်ရောက်စီးမင်းစီးနေနိုင်ကြတာဖြစ်ပါတယ်အချိန်မီတိုက်ခိုက်နိုင်ရန်ကြိုးတည်ပြင်ဆင်ခဲ့ပါတယ်အဲ့ဒီတိုက်ခိုက်မှုကြောင့်စစ်ရှုံးကောင်စီရဲ့ထိတ်တန့်အရာရှိတွေတိုင်းစစ်ဌာနချုပ်အရာရှိတွေအရာခံတော်တော်များများထိခိုက်ဒဏ်ရာရရှိသွားပါတယ်။တိုင်းစစ်တပ်နာချုပ်အတွင်းသို့မိသက်ကားတွေနဲ့အတူလူနာတင်ကားများတန်းစီသွားခဲ့လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီကစစ်မှုထမ်းဥပဒေထုတ်ပြန်ပြီးတော့မှအကြမ်းဖက်စစ်ရှုံးကောင်စီကစစ်မှုထမ်းဥပဒေကိုထုတ်ပြန်ပြီးတော့မှပြည်သူတွေအပေါ်မှာမတရားသဖြင့်ဗိုလ်ချဆိုးမိုးတာတွေအနိုင်တက်စီးနှင်းတာတွေပြုလုပ်လျက်အာဏာကိုအလွဲသုံးစားလုပ်တာတွေငွေညစ်တာတွေအကြက်ကင်မှုတွေရဲ့အဓိကခေါင်းကင်ရန်ကုန်တိုင်းစစ်တပ်နာချုပ်ကိုဥတီပြီးတော့မှဒီစစ်ကိုတိုက်ခိုက်ခဲ့ကြခြင်းဖြစ်ပါတယ်ဖက်စစ်စစ်တပ်အလူတော်ရှိနောက်လိုက်နောက်ပါတွေတောက်တိုင်တွေကိုသတင်းပေးတဲ့သူတွေကိုတိုင်းခိုင်မြို့နယ်ရက်ွက်ကြေးရွာအဆင့်တောင်ဝကန်နေလောက်ကန်နေတဲ့သူတွေအားလုံးကိုပြည်သူအပေါ်ဆက်လက်မောက်မှကျွလွန်နေမှုတွေကိုတွေ့ရလို့ရှိရင်တော့စနစ်တကျနဲ့လေ့လာပြီးတော့မှအပိတက်ချိန်မုံတိုက်ခိုက်သွားမှာဖြစ်ပါတယ်လို့ရန်ကုန်ပကဖကနေတော့မှတရံဝင်အသည့်ပေးလိုက်ပါပြီခင်ဗျာဒါကတော့ရန်ကုန်ပကဖကနေတော့မှဒါကျွန်တော်တို့တရံဝင်အသည့်ပေးလိုက်တဲ့အရာလေးဖြစ်ပါတယ်ခင်ဗျာနော်
calling you never tap your matiat at ringa, calling a nobe chango, sit down two lare, a jammer second, sit up a quarry, a tinare at a job, pian so pijare, look the yaw. Sakine and calling you never tap your matiat two lare. Taco, PDF, Puba, Taka, Taka de Kama, Atinare at Rajau. Pian so pee doa charelu, diavare, Kamya, Manla, Nasene, Tia, Manang Hana yi, Lizen and Amne Chingani Sabrama, calling you Nova Chanshi, Juama, Sano Dago, Mingo ne Panga Gone, Chow Chan Taunugu, Sit in Ah, Naya Winjin, and sit down your Pianja Biroma, to this Senate, a chin to my PDF Puba Tadiga, Omins of Pianet, Taka and get up your body. Tanego Niba type where you got Pipwa, Kerelu, the other people, calling Kanta in Nikani Roma, Tidrengo, the Away, Topia, beat our Kanya. Shambina Taubina Patavi, the other Tringaro, Juangama, a Jamasa Gonsi, sit that go, Toyeta, Jabia Taika Kanaba, Eddie Tapuema, a Jamasa Gonsi, Paka, Shuti, Soma, Kanya, Shambina Taubina, young and Munema. Sitane Puso T Puba Sejang Toyeta Jabia Tiger Kawale. She Uti Song Ware Luti Aware Kamya. Aro Toya type web body a Tina Dware. No, Pidoma Jwaria Totane Chanaruga Jabia Tile Dabare Tajo Nyomi Dane Jauto Yaku. Jeneka Nibroma Lena Jidine Yinga Pibare that sit down to be Yaku Taswerari that she gave a lu Tiavare. Ke Akura Tiduavino. Pakurine patavitia at Renigaro, Pakurine patavitia garo, Simutan singing Pauja labid and now by my singing palungeri, Toro amia, apia, trapidore lutiavare. Simutan singing you topire, singing palare, Tabima lungeriga, a colon trapidojarello, Toro mea trapido dojarello, Trenia shitavare. Pakurine town, Munema, Simutania, juice tare, singing Pauja labare, Eddie now by ma, singing. A dreamer, Pachi, the Lunga, Amyapia, Tobi, Tayshan, Dwaja, the Elu. Tida can ye, Pioja, Tiava, Kamya. Tangumu, Jaguar, Jaya, Ocho, Su, Acho, she, Simutania, she, Louis, Saint, Lumuku, yes, Samianari, Bama, Mala, Sakuya, Niga, Piana, Lagabari. Simutania, Saint, Bada, Lunga, Uapiova, Kamya. And all through, Sekons, the car, Ocho, Yemuga, Saint, Mabiola, Mabioro, Wude, Asaga, the Messin, Yara, Ojiga, Libo, Dide. Anyman, Name Barre Ludiga, Tropido, and now by my bureau up to Barre Ludiava. A good saying, I let online bomba palaro, Namene Barre Lungeri, and Yazu Toro Memiaha, Tropitation to Jare Ludiava. Tagaro, Simutasi, and Paujana, be the now by my same Barre Lungeri, Toro Memia, Tropido, Jabido, Matation to Jara, Pipare, come ya. Lavavi Takiango. Tribitation to Miare at Raja Tai Anna Piniga, Yakula Shi Chema, Tamiaman Nezako, Lojoi to Mimbioma, Chatan like that, a chinio, Yoshini Babi. Niamanagama Simuta Ure Topian Pita now, Lunge, Nyazu Ha Solushino, Ainijan Nanga, Pieta, Tanagan, Takian, Mesaune, Munet, the Chugu, Tribitation Neturia, Mialabai. Eddie at Raja Tai Anna Piniga, Longo Yiko, Tumi, Mi Yagun, Malan, the Senate, the Anima, Topian Hawaii. A good alarm, Yama Bagani, Roma, Tap Kay and Bago, Drabogani, away Mialare. A twagarum, machine la babe. Drabogani, Gula de Rigo, away a twa, ya, that done two bidoma, mesa babian when I rap your body. Yama Bago, Lonopian toilet to go, Mishibao. Bido, our langani, when I read to relay, and Yaji Shirelo. Miauri mesa, the Nakure, a kama, a magam, Lobe de Gatama, Uye, Pioja, Jaya, the Yachi, Shibare, come ya. Pagurane pata broma tiara de un salabi bioba me. Tego munema simutan sin, caupiroma pianare, ocho yemune tri osiru. Pica canyare lu diavare, camia. Pagurane, tego mune, zigo jira, osuma. Simutan sin, ate atama, caup can biroma. Pianare. Zigo jira, ocho yemu ye. Ocho yemune tri osiru, a malana senate yeni. Mola son and I, quae chema, pica. Kayane Lutiavare. Pikayan, Tayan, Tocha Tonya Niye, Tren Pian Jai Tawin Kangale, Tidrena Patabrama, Tayawin, Tren Topian, Pitara Pipare. Kamya Tagaro, Tego Munema, Simutasa Yen, Kaukan Biroma, Pianare, Ocho Yemune, Tui Osiru, Pika Kaya Biroma, Tison Dware, Tren Pipare, Kamya Pakoku, Lanjangani Biroma, General.
ထွက်လာတဲ့စည်ရင်တန်းမိုင်းဆွဲခံရပြီး6ဦးသေဆုံးတဲ့သတင်းလဲကျွန်တော်တို့ဒါသိရပါတယ်ဒါကတော့မကွေးတိုင်းနဲ့ပတ်သက်တဲ့သတင်းပါခင်ဗျမကွေးတိုင်းပခုတ်ကူမြို့မှာနော်ကမပတ်မှာပတ်ကူထွက်လာတဲ့စစ်ကား4စီးနှစ်ကြိမ်တိုင်းမိုင်းဆွဲတိုက်ခတ်ခံရပါတယ်အကြမ်းမဲ့စစ်ကောင်စီဘက်က6ဦးသေဆုံးပြီးတော့မှအများပြားဒဏ်ရာရရှိသွားပါတယ်မတ်လ22ရက်နေ့ညနေ4နာရီခွဲကန်ကဒေသခံတော်လှန်ရေးတပ်ဖွဲ့တွေပူးပေါင်းပြီးတော့မှမိုင်းဆွဲခဲ့ခြင်းဖြစ်တယ်လို့မြိုင်းပကပကလည်းဒီသတင်းနဲ့ပတ်သက်ပြီးတော့မှနော်ဒါကျွန်တော်တရားဝင်သတင်းထုတ်ပြန်ပေးထားတာဖြစ်ပါတယ်ခင်ဗျာဒါတော့မကွေးတိုင်းသတင်းပါရှမ်းပြည်နယ်မြောက်ပိုင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဝန်သားစရာသတင်းလေးတစ်ပုဒ်ရှိပါတယ်အဲ့ဒါကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲအတွင်းမှာပေါ့နော်ပျက်စီးသွားတဲ့နေအိမ်400ကျော်အထက် TNLA ကကျပ်သိမ်း4000ကျော်ထောက်ပံ့လိုက်ပါပြီခင်ဗျာရှမ်းပြည်နယ်မြောက်ပိုင်းဆယ်လာပိုင်း28စစ်စင်ရဲ့အတွင်းမှာပျက်စီးသွားတဲ့နေအိမ်422လုံးပြန်လည်ထူထောင်နိုင်ရန်အတွက် TNLA ကကျပ်သိမ်းပေါင်း4000ကျော်ထောက်ပံ့ပေးခဲ့ပါတယ်လို့ယနေ့မတ်22ရက်နေ့မှာထုတ်ပြန်ထားပါတယ်ခင်ဗျ TNLA ကထောက်ပံ့ကြီးပေးအပ်ခဲ့တဲ့မြို့များဟာဆိုလို့ရှိရင်တော့နမ်ခမ်းရယ်နမ်ဆန်ရယ်ပြီးတော့မန်တုံနမ်မတူနဲ့မိုင်းကောမျိုးနယ်တွေဖြစ်တယ်လို့သိရပါတယ်ခင်ဗျာအခုပြောပြသွားတဲ့သတင်းကတော့တိုက်ပွဲအတွင်းမှာပျက်စီးသွားတဲ့နေအိမ်400ကျော်အတွက်ကို TNLA ကကျပ်သိမ်းပေါင်း4000ကျော်တိတိကိုထောက်ပံ့ပေးအပ်နိုင်ခဲ့တဲ့သတင်းဖြစ်ပါတယ်ခင်ဗျာအခုချိန်မှာကျွန်တော်ရန်ကုန်အဝေးပြေးကားဂိတ်ရဲ့အခြေအနေတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ရခိုင်မှာရှိနေတဲ့အဝေးပြေးကားဂိတ်တွေနဲ့ပတ်သက်ပြီးတော့မှလက်မှတ်ဝယ်တဲ့အခါမှာယခုလက်ရှိအချိန်မှာရက်ခွက်ထောက်စခန်းစာတွေရဲစခန်းထောက်ခံစာတွေလိုအပ်တယ်ဆိုပြီးတော့မှအကြက်ကန်လာတာကိုတွေ့ရပါတယ်။ရန်ကုန်အဝေးပြေးကားဂိတ်တွေမှာခီးသွားရန်အတွက်ကားလက်မှတ်များဝယ်တဲ့အခါမှာမှတ်ပုံတင်အပြင်ရက်ခွက်နဲ့ရဲစခန်းထောက်ခံစာပါမတာရောင်းချပေးနေကြောင်းခီးသွားအချို့တန်ကသိရပါတယ်။နော်။အဲသူတို့ကတော့တာဝန်ရရက်ခွက်ထောက်ခံစာတို့ရဲစခန်းထောက်ခံစာတို့သူတို့တောင်းတာတကယ်တော့မဟုတ်ပါဘူးအဲ့ဒါကဟိုရိုက်သူတို့စားပေါက်ရှာတာပေါ့နော်စားပေါက်ဝိုင်းရှာကြတာပေါင်းရှာကြတာပေါင်းစားပေါင်းကြံကြတာပါနော်ရက်ကွက်ထောက်ခံစာသွားလုံးမှသိတယ်မလားသရောင်းစားတွေသရောင်းစားသရောင်းစားတွေကိုပေးလို့ရမှာရဲစခန်းထောက်ခံစာတွေသွားယူมาပဲအဲ့ရဲစခန်းမှာရှိနေတဲ့သရောင်းစားတွေကထမင်းစားရမှာအဲ့ဒါကြောင့်သူတို့ကအဲ့ဒါတောင်းတာအကြံကုန်ပြီလေမကွေးတိုင်းနဲ့ပတ်သက်ပြီးတော့မှတည်ရတဲ့တဲ့င်းကိုဆက်ပြောပြပါမယ်ခင်ဗျမြိုင်တောင်ပိုင်းနဲ့ကမမျိုးနဲ့အနီးမှာစစ်ကြောင်းထိုးနေတဲ့ပြည်သူ3000ခန့်အရေးပေါ်တင်းချောင်းနေရတယ်လို့သိရပါတယ်မကွေးတိုင်းမြိုင်မျိုးနဲ့တောင်ပိုင်းနဲ့ကမမျိုးအနီးဝင်းချင်မှာစစ်ကြောင်းထိုးနေတဲ့ဒေသခံစစ်ကြောင်းထိုးနေတဲ့အတွက်ကြောင့်ဒေသခံ3000ခန့်ဟာအရေးပေါ်တင်းချောင်းနေရပါတယ်မြိုင်မျိုးနဲ့တောင်ပိုင်းတွင်းမပြူစောတိရွာကိုရောက်ရှိနေတဲ့အင်အား150ခန့်ပါစစ်ကောင်စီစစ်ကြောင်းဟာယနေ့မလ22ရက်နေ့မနက်ပိုင်းမှာတာစီရွာဘက်ကိုဥတီပြီးတော့မှစစ်ကြောင်းနှစ်ကြောင်းခွဲထိုးလာပါတယ်လို့သိရပါတယ်ဒေသခံစစ်ရှောင်းအချို့ထံကနေသိရပါတယ်ခင်ဗျာမိဘညီကိုမောင်နှမများခင်ဗျာစကိုင်းတိုင်းမုံရွာနဲ့ပတ်သက်တဲ့သတင်းကိုဆက်ပြောပြပါမယ်ခင်ဗျာမုံရွာချောင်းလမ်းပိုင်းမှာအကြမ်းမဲ့စစ်ကောင်စီဘက်ကစစ်ရင်တန်း5ချိန်မိုင်းဆွဲခံရတယ်လို့သိရတဲ့အပြင်16ဦးသေဆုံးတယ်လို့သိရပါတယ်စကိုင်းတိုင်းမုံရွာမြို့နယ်မုံရွာချောင်းလမ်းပိုင်းမှာ